ဖီစီစဉ်တွေကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်သူတို့ညကတော့ဒရီမိတ်ဆွေတွေရဲ့တားညပဲသူတို့မိဘတွေကလည်းဒရီလိုပဲလုပ်ငန်းရှင်နဲ့ချမ်းသာတယ်သူတို့မိဘတွေကတော့ဘယ်ဒရီကိုခမိခမဲ့တော်ကျင်တာရောပြီးတော့သမီးလိုလိမ်မာတဲ့ချွေးမလေးကိုလိုချင်တာရဲ့တော့အမတားရင်းနဲ့တွေ့ပြီးတော့ကန်းလာနေပေါ့နော်အဲ့တော့သမီးလေးကသူတို့ကိုသဘောကျမကျစကားလေးပြောကြည့်သမီးတို့တွေအဆင်ပြေတယ်ဆိုလို့ရှိရင်သမီးတက်တဲ့လူတယောက်နဲ့ဒရီကမင်းလာစားပြီခုပြီလားအမြင့်တဲ့လူယူချင်နော်သူတို့ကတမီးရွေးချယ်မယ်ဆိုရင်တော့မှသူတို့ကတမီးရွေးချယ်လောက်တဲ့အရေးချင်းဘာမှရှိမှာမဟုတ်လို့လေဟောအဲ့ဒါတော့တမီးကိုယ်တိုင်စာမွေးစစ်ကြည့်ပေါ့တော့ရှင်ရှင်ကိုရှင်အရင်ကမိတ်ဆက်ပါဦးရှင်နာမည်ကအဲကျွန်တော်နာမည်နာမည်လေးOh, okay, Kalina. Kalina. You know, I'm a guy who... So...ကျွန်တော်ဒီဖေဖော်ဝါရီလမှဆိုရင်ဂျင်တောင်ကန်းကျွန်တော်ဇူလိုင်မှဆိုရင် rain အခုကအောက်တိုဘာဆိုတော့ဆူမိုဂျာဆူမိုဂျာဟုတ်ကဲ့ဆူမိုဂျာဟုတ်ကဲ့ဒါပြီးတက်ရောက်သွားတယ်နော်ဟုတ်ကဲ့အော်ထားပါဟုတ်ကဲ့အဲ့ရှင်းရအတက်ဘယ်လောက်လဲကျွန်တော်ဟိုဆက်ချအဲအဟုတ်ပါဘူးခါလေးနော်ကျွန်တော်တက်ကโอ้คันจรจรโอ้ปีปีนี้เช้าတော့ကျွန်တော်ဒီမှာပြောပြီးတွတ်ထားတာဩတွတ်30လို့ပြောတယ်ဒါမဲ့ကျွန်တော်16နဲ့ပါဟုတ်လားကြောက်ပါဟုတ်ကဲ့ကြောက်တခုခုရမှာညညဘာမှမဟုတ်ပါဘူးအဲ့ဆိုရှေ့ရဲ့အဖေနာမည်ကဘယ်လိုလဲဩဖေဖေလားဖေဖေရဖေနာမည်မမီလာပြပနမပြပနမဒီမှာမမတော့ခက်ခက်ခါလီနော်ခါလီပြပပြပပြပရကိုနေဆွေအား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 ကိုနေဆွေကိုနေဆွေကိုနေဆွေကတာမပြတာမပြကိုနေဆွေတာပါဟုတ်ကဲ့ပြပပြကိုနေဆွေဟုတ်တယ်နော်ဟုတ်ကဲ့ကိုနေဆွေကိုနေဆွေဘယ်ပြစီစတယ်လားဟုတ်ကဲ့ကိုနေဆွေကဲဒီမှာတာဘလို့ဖြစ်တာလေကဘာမလဲကောင်းမမမီဟိုမေ့ဒီမေ့တယ်ရုတ်ကြတာအာခင်ဗျာအဲ့လိုဆိုပြီးတော့အစောကြီးအကျိုး
ပြောပါလားဘူးတော့ဗျာဟင်ဘာမှလည်းမေးလို့မရဘူးပေါက်လန်းကိုမတည့်ဘူးဖြေနေတာကပီယိုပီယိုဟိုမေးလို့ကျေးဇူးပါပြောလေဒါလေးရတဲ့ဘုံမွေးကလေးရဲ့မစိုးစတော့ဘူးမင်းဒီကတားမစိုးစလားတော်တော်ကိုမိတယ်ကဘာနဲ့နဲ့လဲတော်တော်မိတယ်ဘာကြောင့်လဲသမီးကိုယူပြီးမှသမီးကိုမိသွားဘယ်နဲ့လို့ခင်ဗျာကျေးဇူးစမပြေဘူးမမမမထားပါမယ်ကျေးကဆောင်းမချာဟာကျေးတော့ပါကျေးပါโอ้จนจนนามแกวงวงไว้เลยว่ะโหเอาอะแกโหนาเนี่ยมานาเว้ยเนี่ยโหผัวเนี่ยนาไปว่ะจนแม่เมแท้กูมีเมียนจีนตบอจามิโลว่ะพี่รอตุ๊ตุ๊โลเลยจนไม่ไปว่ะจนตะตะลงฉิมาว่ะโอเคครับอ๋อพ่อบาบีชินเปล่าสกายเลยยงเส้นแล้วก็ยงไปมาว่ะだめရှင်สกายเปล่าเบเนจองโหกุฏิกุผิดน่ะบาရှင်โยคะชิโลล่ะอะสนเนาะไม่ผิดเนาะจม่ายวนตัดเลยโหโหจนมาโยคะတော့ชิชิบาเลยหึแกมองโหโหโหไอ้โยคะมันပြောတာမဟုတ်ပါဘူးโหจนมาစိတ်โยคะရှိတယ်လို့ပြောတာว่ะถ้าสุชิยูนี่ล่ะบ่ไอ้ยูมองกูจนก็ล่ะดิใส่ลงช้าล่ะรู้ชิงไอ้หลูอยีบยาดิอ่ะหูหน้ายาดีหน้ายากูเปียวให้น้องยาล่ะวิโอ้อะแล้วสรุปชิงน้องสมีเสียไม่รู้หรอกชิงเจ้ามาเนี่ยอาม่าสกาสับเปียวเสียอาจารย์ไม่ရှိหรอกเนาะบาบิรู้เลยตะมี้เยโหเดดีอ่ะดิตัวเจ้าขณะนี้ตื่นน่ะเราใส่ลงช้าดิหูยาดียาผิดเนี่ยตะมี้เนี่ยอยู่พี่ตัวတော့ทีแท้ปูไปแล้วตะฉิ่งน้องยานี่รู้ชิงเนาะအမလေးတော့ကြာနေအေးပြားယောဂါလေးဖြစ်ပြီးနူနေပါလိမ့်မယ်အဆင်မပြေဘူးပြန်လွတ်လိုက်ပါတော့သူလည်းဆောင်းမှုဝက်ကြတယ်ဟုတ်ကဲ့ဟိုဘက်ကမောင်ဆူမှုကြောဒီဘက်ကမောင်ဝမ်းဝမ်းလေရောတမီးပြောတာကြားတယ်နော်ဟုတ်ကဲ့အန်ကဲ့အနေနဲ့လည်းတမီးလေးစိတ်မချမ်းနိုင်ဘာမှမလုပ်ဘူးဟုတ်ကဲ့တမီးလေးသဘောမတူရင်အန်ကဲ့လည်းအဲ့ဒါရှေ့ဆက်ပြီးတော့မစီစဉ်ဘူးဟုတ်အဲ့ဒီတော့မောင်ရင်တို့လက်လျှော့ပြီးတော့ပြန်ညပြီးတော့နော်ဟုတ်ကဲ့ပါဘာပဲဖြစ်ဖြစ်ကျွန်တော်ရားတဲ့စိတ်ကိုထိန်းချုပ်ပြီးတော့ကျွန်တော်နောက်တစ်ခေါက်ပြန်လာခဲ့ပါဦးမယ်ပေးတယ်ပြပိုင်းတူနေစိန်ပွဲစားနဲ့တူနေတာခိုးလူလိုက်ပြဒီလူလိုက်ပြလည်းအတင်းလိုက်ခိုးရောင်းနေတော့ပါပဲစိတ်ညစ်တယ်ဘယ်လိုမစိုးပါဘူးမေးရလဲစိန်ဆိုတာဒဏ္ဍာရီထဲမှာတံမိုးကြီးမှာတော့အဲ့ဒါကြီးရောင်းထွက်တော့ငွေများရတာဟောမေးရကိုနော်လာမစနဲ့ပြတ်လာတက်သွားဟာကိုကမေးစိန်ညစ်ပြအောင်ရှောက်ပြောပြောနေတာပါကိုရဲ့အဲ့လိုရှောက်ပြောနေမဲ့စားမင်းနဲ့နီးစံကိုစူးစားပါလားလို့ကိုနားလည်ပါတယ်မေးအခုဆိုရင်လေမင်းနဲ့ကိုနဲ့နီးစပ်ဖို့တော့ကိုလမ်းစာတစ်ခုကိုရတာဟင်တကယ်လားတကယ်ဘောမီရဲ့အခုဆိုရင်ကိုရုတ်ကုမ္ပဏီမှာလက်ထောက်မန်နေဂျာအလုပ်ထွက်သွားပြီအဲ့ညာတော့ဆောင်းဝင်းဖြေရမယ်တကယ်လို့ကိုအဲ့ဆောင်းဝင်းအောင်နိုင်လို့ရှင်ရောက်ခမကြီးကိုကိုနဲ့မိအကြောင်းပြပြဖို့အတွက်လမ်းစာတစ်ခုရပြီပေါ့ဟင်ကိုရာတို့တော့ပါစေလို့မေးစူတောင်းပေးပါတယ်မိအတွက်ကကိုဘာဖြစ်ဖြစ်ပြဿနာမရှိတယ်လို့ဒေးအတွက်ကအရေးကြီးရယ်ကိုနားလည်ပါတယ်မင်းရဲ့ကဲလို့ဒါဂျာလူတို့ဆောင်ဝဲဖြေလို့အောင်ဝန်းလို့ရှိရင်ရိုးကောင်းတို့တော့ဂျာလူနှစ်ခုတကယ်နဲ့တိုးပြီဗျာဟင်ဂျာလူကနှစ်ခုရအောင်လားနှစ်ခုတော့ဟုတ်တယ်လေမေးရလေလက်ထောက်မန်နေဂျာဂျာလူရယ်နောက်ပြီးတော့အိမ်တောင်တဲ့ဂျာလူရယ်ရှောက်ပြောနေအကောင်အောင်မင်းတို့နားထောင်နေဟောင်းဒီဒီနေနေတဲ့ပြသွားရရှိတယ်ဘယ်မှတော့မရှိပါဘာဖြစ်လို့လဲတဲ့ဘာမှဖြစ်ပါဘူးသွားရရှိတယ်ဖြတ်ထားလိုက်လို့ပြောမလို့ဒီနေ့ညနေခရိုနိုင်ဖလိုက်နဲ့ဂျေရီတငယ်ချင်းအသားစင်ကိုနေပြန်လာဖို့ရှိတယ်ဟာတော်သူပြန်လာတမီးကဘာလို့ရမှာလဲလို့ပြီးတော့ဒေးတငယ်ချင်းအသားကိုတမီးတီလဲမသိဘူးမြင်လဲမမြင်ဘူးဩအဲ့ဒါကြောင့်လေစိအတူသွားကြဖို့တမီးကိုခေါ်နေတာပေါ့ဟိုရတမီးမြင်လဲမြင်မှုသွားမယ်တီလဲတီသွားမယ်ဒီတဲ့ပိုတာတွေလည်းဖြစ်ကောင်းဖြစ်မယ်သူကစီးပွားရေးပညာဖွင့်ပြီးတော့တငယ်ညာပြန်လာတာတမီးရဲ့လူတော်လေကယ်ရီရဲ့တော့သူနိုင်ငံခြားမှာအကြောင်းတတ်တတ်ပြီးဖွဲ့ရပြီးပြန်လာနေပဲလူကောင်းလူတော်ဖြစ်ရရောလား
တချို့ဆိုအဲ့မှာကြောင်းတက်ပြီးပျက်စီးနေလူတွေမှာတပုံကြီးဟွန်းတခြားလူတွေ ਨੇ ဘယ်တူပါ့မသိရဲ့သူတို့မိသားစုကြောင့်တည်းကောင်းကောင်းသိတယ်သူတို့ကမျိုးရိုးလဲကောင်းတယ်ချမ်းသာလိုက်တာများလေဟာជីជីတယ်ပဲအားချမ်းသာလူတယောက်ရဲ့အကျင့်စာရိတ်တာကိုအဲ့ဒါနေနဲ့မှဆုံးဖြတ်လို့မရတာဟေးတော်တော်သိတော်ဒိုင်မီတော့ပဲဖြစ်ဒီနေ့ညနေတည်းနဲ့လိုက်ပါလားမလိုက်ဘူးလားအဲ့ဒါလည်းပြောတော့မလိုက်ဘူးတယ်ဒီကသမီးမလိုက်ချင်တဲ့နေရာကိုအတင်းဆုံးမခေါ်ပါနဲ့ပြီးတော့သမီးတို့နောက်ထပ်ဘယ်သူနဲ့မှလည်းပေးမတွေ့နဲ့တော့သမီးရဲ့အိမ်ဆောင်ယူသမီးကိုယ်တိုင်ပဲစဉ်းစားဆုံးဖြတ်ပြရစီဟာပို့ဖို့လေဟယ်လိုအဖုန်းတော့ထားပါသေးတယ်ဟုတ်ကဲ့ကျေးဇူးပါတယ်နော်ဆိုရင်လက်ထောက်မန်နေဂျာယာတို့ကဘယ်လိုဖြစ်တော့မလဲဆိုတော့သူထွက်တော့မလဲငါလည်းအဲ့ဒါကိုပဲစိတ်လို့ရှာနေတာကွာဘေးပါလို့ရင်းမင်းကလည်းလေဟိုနေရာတန်းတော်လေးအတူတူမိကောလည်းအတူတူအေးကုမ္ပဏီမှာလုပ်လို့လည်းအတူတူအခုယာရုံးထူးဆောင်ပြီးတော့လည်းအတူတူပဲပေါ့ရန်တိုင်းပေါ့ရောမနေ့ကယာရုံးထူးမဲ့ပေးဆောင်မှာအတူတူမဟုတ်တော့တေးကြတယ်နော်တေးရှာတော့ကွာမန်နေဂျာဘေးကြီးတဲ့ယာတို့ကငါတို့နှစ်ယောက်ကတော့ခက်မှာမဟုတ်ဘူးလေเออ nga lo ni yo lo khan chin ma phi sa mu we phi kan ni sa lo mu lo le kwa ho la e wa lo yo mi lo ma ti kwa ma lo le de ke sa ta ma nat bu po bi lo sit lo cha ni le kwa de ke lo la kwa nga sa ya lo to ke lo shin le mi le nga ne ni sa bu po khwin lan mya wa bi kwa di lo so yin le ma nat ba mi ya lo to ba si lo nga su taw me ba le kwa ho a lo lo le ba hok ba me le kwa yo mi ma le ya lo to ban me shi ya le sa le su taw me ba le kwa a jan lan bo no ဟိုမင်းလည်းကြားလို့ရှိရင်လေဟိုငါရလုံးလုံးပေးလို့ရှိရင်မင်းမူလိတာဖောက်ပေးပေါ့ဒါလို့မင်းအလုံးမတို့ပေးလို့ရှိရင်လေငါနားလည်ပြန်ပေါ့ကွာနော်တငယ်ချင်းကောင်းသူကဒါမျိုးဖြစ်နေရမယ်ဟဲ့ဟာမင်းကလည်းမင်းအသာကြီးပါလားကွာဟမ်ငါဆရပါကွာမင်းကလည်းအေးဆရတယ်ဒီမှာပဲရက်လိုက်တော့နော်အဲ့ချိန်ရောက်ပြီအဲ့တော့မင်းလည်းလုံးသွားအောင်ထားတော့ဟိုမင်းနော်လက်ကငါလုံးတို့ကဆူတောင်းမယ်ပေါ့ဟာမင်းတောင်လည်းဆူတောင်းလို့ရမယ်ငါလည်းဆူတောင်းမှာပေါ့ကွာမျိုးကောင်းတဲ့ပုံစံလိုရာသူတို့ဆောင်ွယ်ဖြစ်ရနေအောင်ရေးပြော်လုပ်ပြီးပါနှစ်ယောက်စလုံးကရလက်ချင်းတွင်းကြီးတွေကတွေ့ရတယ်ပေါ့အေးကိုရောင်းတဲ့သဘောထားရတော့ကွာမင်းတို့နှစ်ယောက်စလုံးလက်ထောက်မနေရဘူးခံစားပေးချင်ပါတယ်ဒါပေမဲ့ကုမ္ပဏီရဲ့စီမင်းစည်းကမ်းအရမဖြစ်နိုင်တဲ့အတွက်ချယ်ယာမန်နေတဲ့ဝန်ထမ်းတွေအားလုံးစီဝေးခေါ်ပြီးလို့မယ်ပြီးခိုင်းလိုက်ဆရာဒီကနေ့ကျွန်တော်တို့မသိရပါဘူးဆရာဆရာဘာဖြစ်လို့ကျွန်တော်တို့အသိမပေးခဲ့တာလဲဒါတော့ကွာပြောရမယ်ပြီးခိုင်းပါလေဆိုမှကာယကံရှင်တွေတိလို့ပဲဖြစ်ပါမယ်တကယ်တော့မင်းတို့နှစ်ယောက်လုံးမှရှိတဲ့ရည်ချင်းတွေကနှစ်ယောက်စုံအတူတူပါပဲပေါ့ဒါပေမဲ့မဲခွဲပြီးဆုံးသက်လိုက်တဲ့အခါမှာလက်ထောက်မန်နေဂျာရာတို့ရပါတယ်သူကထင်းနေတယ်တထမန်နေဂျာဖြစ်နေဒီကုမ္ပဏီရဲ့ကျိုးစီးပွားရေးတိုးတက်အောင်ဆောင်ရွက်နိုင်ပါစေကွာကျွန်တော်အဆုံးဆုံးထူဆောင်ပါမယ်ဆရာဘယ်လေမင်းတို့ကကုန်ပြီပါလေကွာကျေးဇူးတော်ပါဘာကြီးဒါမဲ့ဘာပြောနေတဲ့ကြီးမင်းပြောမဲ့စကားကကျိုးသိနေတယ်ငါတို့စိတ်မကောင်းပါဘူးကွာလို့ပြောမှမဟုတ်လားမင်းနဲ့ငါနှစ်ယောက်ကြားမှာဒီစကားတွေပြောစရာမလိုပါဘူးကွာမင်းကလို့ဖြစ်သွားတော့ငါဝမ်းသာနေတာကွာຢາລູແດໂຕວ່າບີ້ສໍວ່າຍັງຢາຍງາໂຕໄລຢູ່ຊື່ວ່າແມ່ນນະເຕົ້າແມ່ນດີດາແມ່ນຍາມີເດີ້ມາແມ່ນແຊງຫນ້າຫນູກວ່າເນາະໂຫນ້ານີ້ຈາມາວ່າໄລຕັດຍາວ່າແມ່ນຕ້ອງຈິນາຕ້ອງແມ່ນຫມົດຈິນາຫມົດກວ່າເນາະເນາະໂອເຄຫ້າແມ່ນນີ້ຫນ້າເລາວ່າມາຈາມາປາບລະໂອປາລະບໍ່ສຽຍແອສຽຍມາໄລຢູ່ຊື່ຫນ້າມາດີສຽຍເຈົ້າອຕິນຊ່ວຍຂໍມາສຽຍໂຫດີນີ້ເດີ້ລະເຈົ້າອະລຸງານແນຊໍໄປຊິມານາຊາເນາະໂຫແມ່ຫູດີວ່ານະລະຕະຫຍັງເຈົ້າຕ້ອງໄປມາຊິມາສຽຍເນາະກ້າວມາດີລະລະແມເນຈາຍແກ້າວມາດີກ້າວມາပါလားကာဘော
ကဒီကဒီကကိုဝဲတာလေဒီနေဝဲတာကိုဝဲလိုက်တာဟာလထောင်းမန်နေဂျာယာဒူးဆိုတာကိုပိုင်ကားလေးဆိုတော့ရှိတယ်နဲ့မဟုတ်ဘူးဟင်ဒါဆိုလို့ရှိရင်ယာဒူးတို့သွားပြီပေါ့ဒါပေါ့ဖုန်းထဲမှာမပြောချင်လို့လူကိုယ်တိုင်ပြောချင်လို့အဲဒါကြောင့်မချင်းလိုက်တယ်လို့လေဘိုက်ဘိုက်ကားရဲ့ချစ်စရာလာတာတို့တို့ချင်းကားအောင်ဝယ်လိုက်တယ်ဆိုတော့ယာဒူးတို့လာလာတာအများကြီးရတယ်နေတော့ကောင်းဝင်လို့ရှိတော့ကလေးတူးပါ့ရဲ့ကိုစုကလည်းငွေလေးတွေရဲ့နောက်ပြီးတော့ငါးချင်းငွေလေးတွေပေါင်းပြီးတော့ကိုယ်တကယ်ရဲ့ချင်းပြန်ဝယ်လိုက်တယ်ဟောအဲ့ဒါနဲ့ပဲစမတ်တွေကြပြီခရက်တွေထားရမယ်ဆိုတော့အဲ့ကြောင့်မေကိုကားမီလာခိုင်းတာကိုကားလာကြွားရလားလာကြွားတာမဟုတ်ပါဘူးခင်ဗျာကောင်းဝင်လိုက်တဲ့ခင်မတ်တွေနဲ့လေမေအန်အောင်အောင်ကိုစီစဉ်လိုက်ဟုတ်ပါပြီရှင်ဟုတ်ပါ Congratulation ပါဒါနဲ့ဒီမှာလည်းဆက်နေမှာဒါမှမဟုတ်ဒီနေရာသွားမှာလားဟုတ်တယ်ဘာတယ်လေးနဲ့မျိုးထဲမှာပတ်မအောင်တယ်ဟောအာမကောင်းပါဘူးမျိုးထဲမှာလောက်ကုန်းစတာတွေစောင်းတယ်ကားတလောက်ပိတ်တယ်ဘလို့မောင်းပါလဲမောင်းလို့ရတော့ဘုံပဲအမ်ကားတယ်လေးဝယ်ထားပြီးကားသားဆိုတော့ကားတယ်လေးပေါ်မှာဘယ်မှာလဲသူစီးရတယ်ဘယ်လိုလဲပို့နော်ဘာစကားပြောအဲဘာစကားပြောရလဲအချားမင်းကလေးဘသူ့အတင်စီးကျင်နေလို့လဲလာမလုံးနဲ့နော်အချောင်းတစ်ခုခုကြားလို့ရှင်ငါအချောင်းသေးမကားအောင်လူတော့တစားတီဖြစ်သွားမယ်မလေးအလုံးပါနော်မလေးအေးပါကွာအေးပါအေးပါလာအခုတော့စေတော့ကားပေါ်ခဏကြွနော်ဟုတ်ဟုတ်အေးပြောနေချင်မင်းရောလောက်ကြာနေတော့ကိုစိတ်ကိုဘယ်လိုလုပ်တော့ဒီဆိုးကောင်မစိုးရလားအားကြီးရယ်စိတ်ပူလာလို့ဆိုတာပြဿနာမရှိဘူးစိတ်ဆိုးရောပြဿနာတက်နေတယ်အဲ့ဆိုတော့ကြောက်ရတယ်ဟုတ်အမလီအဲ့ဒါတော့ဘာမှစိတ်ပူရတလားမင်းရှိရမယ်ကိုဘာမှမဟုတ်ဘူးကိုတည်းကနော်ဒီကောင်ကစိတ်ပူတာဟိုရှင်ပြောနေဟောတကယ်ပြောနေတာငါဒီချိန်အိတ်စရလားဟင်ပြောအခုရပြန်လာဖုန်းနဲ့တစ်ချိန်လုံးဆက်တယ်ဘာဖြစ်လို့မကင်တာလဲဟိုအဲ့ဒါလေဒီဟာကနေဦးသူ့ဘာလုပ်လဲဘယ်ရောက်အောင်လဲသူကလားသမီးရဲ့ချစ်သူကြီးသားပါတယ်ဒီဟင်ချစ်သူဘယ်သူ့ကိုရသွားတာလဲငါတော့မသိရပါလားသမီးရဲ့မကြသေးပါဘူးတစ်နှစ်လောက်ပဲရှိပါသေးတယ်ဒေဒီရဲ့တစ်နှစ်ဟုတ်ဟောဗျာတစ်နှစ်တည်းဒီဒီဒီစိတ်ဆိုးမှဆိုတော့တမီးမပြောပြလိုက်တာပါတဲ့ဒီရယ်ဟုတ်လားဟင်အခုလို့အိမ်ကိုခေါ်လာတော့ငါအစိတ်မဆိုးရဘူးလားဆိုးရမယ်ဟုတ်ပါဘာလုပ်နေလဲမင်းငါတမီးကြောင့်ဟုတ်ကဲ့ဟုတ်ကဲ့သာရှိဦးနာမည်ဘယ်မျိုးကောင်းမင်းအဲ့လိုမျိုးကောင်းနေလို့ရှိရင်လည်းဝက်သွေးငါလိုက်စားဖို့ကွာနာမည်ကူကစအစင်မပြေတာကြိုးစားမအောင်ဘာလို့လုပ်ထောက်ဟာဟိုဟိုမန်နေဂျာမန်နေဂျာမန်နေဂျာရှေ့ရှေ့ပြောလက်ထောက်လာမန်နေဂျာပြောလိုက်ဒီဟိုမန်နေဂျာဘာမန်နေဂျာလဲအကျော်ဆန်ရဲ့မန်နေဂျာလားစိုက်ကားကိကမန်နေဂျာလားဘာမန်နေဂျာပြောပြောလိုက်ဒီဟိုအစ်ဆိုးကိုမန်နေဂျာဟုတ်ပါတော်စုလာကစားဖို့တမီခေနေဝင်တော့ဟိုမန်နေဂျာကပြန်လို့ရပြီဟုတ်တယ်ရလေစပိတ်တာအိမ်ထဲဝင်ဆိုဝင်ဟုတ်ကပြန်ဆိုဘာလုပ်နေလဲပြန်လေးပြန်ပြီးတော့ဟောမြတ်ဒေးဒီကတည်းကပေါက်လိုက်ပေါက်ပေါက်တာတာခင်းစလာHello. Morning. Morning, babe.
ဘာလို့ဆိုပြီးဖုန်းဆက်တာတော့ဒီနေ့လုံးပြည့်ရလေတည်းအဲ့ရတဲ့ဟောင်းကွာကိုကလည်းအရေးကြီးကိစ္စပြောစရာရှိလို့ပါဟယ်လိုကိုနားထောင်နေလားနားထောင်နေတယ်ပြောကိုတာလည်းကွာအချင်းမူတူကြီးနဲ့ဘာမှလည်းမသိဘူးဩအချင်းမူမောသေးရောဟောအချင်းမူတူတန်ဖြစ်နေမှာဟမ်ကိုမင်းနဲ့ဒယ်ရီနဲ့ကန်တော်ကြီးရဲ့ကိုပြောဝဲစားထွက်မလို့ခုနကပါဆိုင်လို့လေခုကတော့ကြောက်ပါဘူးဒယ်ရီကကိုနဲ့စကားအေးဆေးပြောချင်လို့တဲ့အဲ့တော့နောက်တစ်နာရီအတွင်းကန်တော်ကြီးရဲ့ကိုရောက်အောင်လာခဲ့ဟုတ်ပြီလားဟောဇာလုံးရောက်လာကွာခဏလေးအိတ်ရှင်လို့ပါနော်ခဏလေးခဏလေးနားလေးမနော်ရရလေမလာအောင်ဆိုလဲရှင်နဲ့ကျွန်မပြက်ပြီလို့သာမှတ်လိုက်တော့ชูโดนเลยไม่อยากวูปูนอกตรงมาเลยเนาะเงยหมี่หยองจิ่นจิ่นไปมากะซาเอ้าแล้วเนี่ยเลยเนี่ยเบี้ยถ่ายจี้แล้วบอกเนี่ยล้วยดาบ่กูไหนมึงโทษจี้บ่ล่ะอ้าเมียงาตะมี้ดอกนายหยองมึงโทษไหนมาเนี่ยงาเอาล่ะไปเส่งก่อเลยหละงาตะมี้โบนายหยองโทษซ้ํามาโหอ้าแกบาเดรี่เอ้ยยันผิดเนจาเนี่ยคลีเลยไม่หุบเว้ยเนี่ยดิฉันบ่เลยเต้งไล่ดอมตอบีมงซาเอาเปลี่ยนเสียเนี่ยช่วยๆดิงัวงาช่วยต้องเลยดิต้องไหนล่ะอูฮะไปดิไปดิไปดิดิบ่ดิบันดิโกนแล้มันหนอยีแล้มันสิไปแต่งาเรินซ่ามาเย็บปัดตะควาဟာကြာရရင်ပါဟာဟာဟာရောက်ရောက်ဘာလို့တော့လဲတော့အောင်နေတယ်ဟာမင်းအိမ်ညွှေးတယ်ပေပြီးတော့ဟိုတော့ညက်ပတ်သွားအောင်မယ်ဒီပါလိလုံးရတော့တော်တော်ဆောက်ရရရကဲထိုင်မှာကွာထိုင်မှာအေးဆေးထိုင်သမ်းမှာဘာတွေဖြစ်နေမှလည်းမသိဘူးကဲသမီးဘုသူစနေပေါ့ပြင်းတာတာကဲအင်တာဗျူးလေးစလိုက်ရအောင်စိတ်ကူညီညီထားပြီးဖြစ်ဟုတ်ပြီလားကဲမင်းကြောင့်ပြောအဲကျွန်တော်နာမည်မျိုးကောင်းပါ2010မှာဆင်းရဲအောင်ပါတယ်အလုပ်ကတော့မန်နေဂျာပါခင်ဗျာမင်းအဲ့ဒါငါသိပြီးသားလေငါမင်းနေတာမင်းအကြောင်းဆိုတာမင်းမိဘတွေအကြောင်းပြောတာမိမိဘတွေဗမာနေတယ်ဘာလို့လောက်ကြတယ်အဲ့ဒါကိုပြောအဖေကတော့ငွေတွေကဆုံးသွားပါပြီအမေကတော့နောက်ရင်အောင်နဲ့နေမှာပါခင်ဗျာ။ဟာပြောလိုက်တယ်ပြန်ပြောသား။ဘယ်ရတော့နောက်ရင်အောင်နဲ့နေမှာပါခင်ဗျာ။မင်းမေကနောက်ရောက်ကြာယူပြီးတော့နေမှာနေတယ်ဟဟ။ဟာပြောလိုက်တယ်ဘာမှမဖြစ်ဘူး။နင်းနဲ့ငါစကားပြောတာကောင်းချီရော။เดี๋ยวมาครับเฮ้ยชูเนี่ยมาผิดอ่ะเลยกระดาษมาเนี่ยฮะยังต้องเปลี่ยนมั้ยชูซื้อเหรอโอ้ท้าได้ดิไปไล่มาตะมี้
ဘီဒီဒီမင်းစားဖို့ခေါ်နေတာဘာလို့မထူးရလဲကြားတော့မထူးကြဘူးတမီးမနေ့ရက်ကိစ္စတဲ့ဒီအခုချိန်ဒီစိတ်ကောက်မဖြစ်သေးဘူးလားဟုတ်တယ်တဲ့ကောက်ကောက်တမီးကောက်ချင်တယ်လောက်ကောက်ထေတမီးကိုရအောင်ချော့တိုင်းမီးကိုဟိုတငယ်လေးနဲ့တော့တဘောမတူတဲ့ရီရယ်ဘာလို့တဘောမတူဘူးလဲဆိုတော့တမီးကိုပြောပြတဲ့နဲ့ထင်တယ်ပြောပြမယ်အချက်နဲ့ချက်ရှိတယ်နော်တစ်ချက်အဲ့ဒီကောင်လေးစင်းရဲတယ်တေယိုဒရီစကားဆုံးတော့ဒရီတို့အခုလိုမျိုးချမ်းချမ်းသာသာနေနိုင်စားနိုင်နေဆိုတာဒေရီတို့ကြိုးစားခဲ့လို့ဒေရီတို့ငငယ်တော့တိတ်ဆင်းရခဲ့တာဒေရီကြိုးစားမှုကြောင့်အခုလိုမျိုးတိုက်နေတာနဲ့ခြံနဲ့ဝင်းနဲ့ကုမ္ပဏီနဲ့အဲ့လိုနေနိုင်ခဲ့တာဒေရီဒေရီအဓိကပြောချင်တာပါလေဒေရီကိုယ်တိုင်ကဆင်းရခဲ့တော့ဆင်းရဲဒုက္ခဘလောက်ကြီးတယ်ဆိုတာကိုဒေရီကိုယ်တွေ့ခံစားခဲ့ရတာတမီးကိုလည်းဒေရီလိုအဲ့လိုဒုက္ခမျိုးမရောက်စေချင်ဘူးအဲ့ရောင်တမီးကိုချမ်းသာတဲ့လူနဲ့ပဲတေဒီပေးစားဖို့အချိန်ပြည့်စီစဉ်နေတာမဟုတ်သေးပါဘူးတေဒီရဲ့တမီးတို့ကပြန်ပြီးဆင်းရဲသွားနိုင်မှုဆိုတာဖြစ်မှာမဖြစ်နိုင်တာပြီးတော့တမီးနဲ့ကုံမျိုးနဲ့လက်ထပ်ပြီးွားလို့ရှိရင်လည်းဒေဒီကုံမျိုးမှာအလုပ်ဝင်လုပ်ခိုင်းလို့ရတာပဲဟာကဲဟုတ်ပါပြီတမီးပြောသလိုပဲပထမအချက်ကိုလစ်လူရှူလို့ရတယ်ပဲထားဒုတိယအချက်ကိုတော့လစ်လူရှူလို့မရဘူးအဒူရီယာချက်ကိုတမီးကဖြည့်ရှင်းချက်ပေးမယ်ဆိုရင်ရောဒေရီပြောကြည့်ပါအောင်ပြောမယ်အဲ့ဒီကြောင့်မပြောခင်မှာတမီးကိုဒေရီအသိပေးတဲ့အခုရှိတယ်အဲ့ဒါပါလဲဆိုတော့တမီးမမီကိုတမီးငငယ်လေးတွေကစုံသွားပြီလို့ဒေရီပြောခဲ့တယ်နော်တကယ်တော့မစုံဘူးတမီးမရှိတယ်ရှင်ဒါညာခဲ့တာပေါ့ဒါဆိုမမေကတက်ရှိတင်ကြရှိနေသေးတာပေါ့ဟုတ်လားတဲ့ဟမ်အဲ့ဒါတော့တတိအတိအကျမသိဘူးတပီးတစ်နှစ်တမီးအရွယ်လောက်မှာဒယ်ရီကိုထားခဲ့ပြီးတော့သူကနှစ်ယောက်ကြောင်းတော့လိုက်သွားတာရှင်ဟုတ်တယ်တမီးအဲ့ဒါကြောင့်ဒယ်ရီစိတ်နာပြီးတော့တမီးမမီတည်သွားပြီလို့တမီးကိုလိန်ပြောခဲ့တာညာပြောခဲ့တာပဲအဲ့ဒီညာစားပြီးတော့တစ္ဆာမရှိတဲ့မိမတွေကိုဒေဒီမုံတယ်ဒေဒီညွန်ခဲ့တယ်အဲ့လိုတစ္ဆာမရှိတဲ့မိမရဲ့သားတစ်ယောက်နဲ့သမီးတို့ဒေဒီတဘောမတူနိုင်ဘူးပေါ့အဲ့ဒါဒုတိယအချက်ပဲဟုတ်တယ်ဟုတ်တယ်ဒေဒီမှားနေပြီချင်းလေနော်ကိုမျိုးရဲ့အမေကတစ္ဆာမရှိတာမဟုတ်ဘူးကိုမျိုးဖေတည်ပြီးမှနောက်အိမ်တော်ပြူလာလေဘာထူးလဲသမီးရဲ့တပင်လဲမှုတပင်ထူတယ်ဆိုတာလဲတော့တဲ့အပင်မဟုတ်တစ္ဆာမရှိတာပဲအတူတူပဲပါပဲဖြစ်ဖြစ်အဲ့ဒီမောင်မျိုးကောင်းလေတော့တမီးကိုပြပြလုံးဝသဘောမတူနိုင်ဘူးဒါပဲရရလေးတယ်ဒီရကတမီးကိုပြပြသသားပြောမှာတော့တမီးဘက်ကလည်းပြပြသသားပြန်ပြောရတာပေါ့တမီးကိုမျိုးကလည်းတခြားလူဘူးမှမယူနိုင်ဘူးအဲ့တော့ဒီရတမီးကိုကိုမျိုးနဲ့သဘောမတူသေးတမီးဘာမှမစားဘူးအချစ်တက်စာငှခံဆန္ဒပြလို့တည်သွားမယ်ဆိုရင်လည်းဝမ်းနည်းစရာမရှိပါဘူးတဲ့ဒီရနေလေးမှမပြင်းနိုင်တော့ဘူးလားအသေးစားပဲမပြင်းနိုင်အောင်တယ်။တမီးကပြောရင်ပြောလို့လုပ်တတ်တာဒေဒီသိပါတယ်ဒေဒီအသိဆုံးမှာ gain အဲ့ဒါဆိုဒေဒီအချက်တစ်ချက်တော့လိုက်ရောပြီးမယ်ဒေဒီတမီးကောင်လေးကိုစောင့်ကြည့်မယ်ဒေဒီစစ်တဲ့ဆောင်းဝဲတွေကိုအားလုံးဖြေနိုင်လို့ရှိရယ်တမီးတို့နှစ်ကိုသဘောတူပြီးမယ်ဟုတ်ပြီလားတကယ်တကယ်ပြောရနော်ဂတိပေးရမယ်တကယ်ပြောတာဂတိလဲပြီးတယ်ဒါပေမဲ့တမီးဘက်ကလည်းဒေဒီကိုဂတိတခုတော့ပြန်ပေးရမယ်ဘာဂတိလဲဒေဒီကတမီးကူးချက်ချင်းဒီနေရာထပြီးတော့ဒေဒီချက်ထားတဲ့တမီးဟင်းတွေကိုသွားစားပါမယ်ဆိုတော့ဂတိပေးတယ်
ပေးတယ်ပေးတယ်ဖိုက်ကအရန်ကိုစားနေရတယ်ဒီရဲ့ဖြစ်မှဖြစ်ရလေစောစောပဲအစာငါးခန်းဆန္ဒပြမလေးချွတ်တော့ပြင်တပ်ပြင်သေးသေးဆိုလေဒီတယ်ရလေဟိုလူကြီးကခလေးပြောတဲ့စကားကိုမှတ်မထားရဘူးမေးလိုက်မေးလိုက်ဖိုက်ရန်စားနေလာပါတယ်ဒီရဲ့ထားပါတယ်ညမျိုးကမင်းတို့အမိစားပဲရှင်ရောက်ပြီ။ဟဲ့။အားရ။အဲ့တော့မင်းကပြောလို့ဖြစ်မလား။အခုမင်းရတယ်။တော်ကြမေးသိပါလို့ရှင်လေ။ငါ့ကိုသူများလေးကိုရှောက်ပြောရဲဆိုပြီးတော့မင်းစိတ်ဆိုးမှာပေါ့။ဟောငါမေးတာမင်းတို့တမိစားပဲတော့ယူမှာလေ။ယူဖို့နေပြီလား။အဲ့ဒါကိုမေးတာ။ဟွာ။နော်မသိဘူးလေကွာ။မင်းကငါ့ကိုရှင်းလင်းမှမမေးပဲနဲ့။ဟာငါမေးတာရှင်နေ။မရှင်းမရှင်းဖြစ်နေတာမင်း။ခင်ငါမေးတာဖြစ်။ဟုတ်လား။မင်းလည်းငါလည်းအားလုံးအေးစေပဲ။အကုန်โอเคပဲ။ဟောဘာမှမပြောရ။အစင်ပြေတာသူ့ပဲဟိုဟိုကြီးကွာ။ဟင်ဟုတ်မင်းရောက်ရောက်ပါပြီဘာဖြစ်လဲဟောဘလို့ဖြစ်ရမှာလဲကွာဟဲ့တော်တော်ကွာကြတယ်ခူကြီးကွာဟဲ့ဟာလမ်းလျှောက်ရင်တရွတ်တိုက်နေမှာပေါ့နော်ဘောင်းတို့တိုက်ဩကွာကြတယ်ဆိုငါရိုးရိုးပြောတာပါကွာမင်းရယ်ငါလည်းသဘောပြောတာပါကွာဟဲ့ဒီကွာဟဲ့အဲ့လိုခူကြီးစီမာလေးမင်းတို့လှတာပတာတမီးမျိုးရှိလို့ဆိုငါလုံးဝမယုံနိုင်ဘူးကွာဟဲ့ဩဒါကတော့ကွာမင်းကောင်မလေးကအမေတို့နေမှာပေါ့ဒီကွာဖြစ်နိုင်တယ်လေးဒါအဲ့ခူကြီးနဲ့တူခဲ့လို့ရှင်ကွာမင်းကိုလုံးဝချစ်နေမှာမထင်ဘူးကွာရောဩဘလို့ကြောက်မဖြစ်ဖြစ်ကွာမင်းကောင်မလေးမင်းချစ်တယ်မလားမင်းကောင်မလေးကိုချစ်ရင်မင်းသူ့ဖေကိုလည်းချစ်ရမယ်လေဟင်ကြာငါကဘာလို့အိတ်ဖိုးကြီးကိုချစ်ရမလဲမဟုတ်လေချစ်ချင်တာတကွမအောင်မရှိမင်းနဲ့ငါကယူခဲ့ပြီလို့ရှင်လေအိတ်ဖိုးကြီးကိုကရုံးတုံးမြောင်ကဖုံးရောက်ပို့ပလိုက်ဩမင်းကရုံးလုံးလာတော့ဟိုငိန်ခံနေမှာလေလားဟမ်မင်းငိန်မခံနဲ့ငါကြိုးတုပ်ပြီးတော့ဘဝရည်သာပို့မယ်ကွာဟာတော်တော်အကျံပတ်ဆက်တဲ့တမန်လောင်းပါလားကွာဘလို့ဆိုတော့မင်းကြီးပဲခံနေရတာပါကွာဘယ်တတ်နိုင်မလဲကွာဟဲ့သူတို့မျိုးလိုတင်မှာလေသူနဲ့အစဉ်ပြောင်းပေါင်းရတော့မှာပေါ့ကွာကဲပြောစမ်းပါဦး မင်းတလောက်ကိုလာစားဘယ်လောက်ရလဲ ဟာတလောက်ကို3သိန်းတောင်ရတယ်ကေ 3 သိန်း ဟင်မင်းလာစား3သိန်းရငါသမီးတစ်ရက်3သိန်းမရှိဘူးအဲ့တော့မင်းငါသမီးကိုယူပေးဘယ်လိုလုပ်ကြွေးပါလဲအစင်ပြေတော့ငေဟာဟုတ်ဟိုကအစင်ပြေအောင်ကြိုးစားရမယ်လို့ပြောတာပါကေဟိုဒါပေမဲ့ကျွန်တော်အခုအချိန်မှာလက်ထောက်မန်နေဂျာရလို့ဆိုပေမဲ့သိမ့်မကြတော့တဲ့အချိန်မှာအထွေထွေမန်နေဂျာရာထူးတော့ရတော့မှာအန်ကေဘယ်တော့လဲအခုမန်ဂျာလောက်ထွက်သွားတယ်ပေါ့ဖေးရမင်းမင်းတော့မင်းဟိုမင်းကတော့မဟုတ်ဘူးအဲ့တော့စကားမှားမလို့ပါအန်ကေဟိုကျွန်တော်ကုမ္ပဏီကလေမကြတော့တဲ့အချိန်မှာရုံးခွဲတစ်ခုထပ်ဖွင့်တော့မှာအန်ကေအဲ့ဒီရရင်ကျွန်တော်မန်နေဂျာလည်းဖြစ်ပြီးရာထူးလည်းတိုးပြီးနောက်စားလည်းတိုးပြီးအန်ကေထားပါတော့ကွာဒီမှာမင်းကြီးရတာအားကစားရပါလေလိုက်စားတဲ့ပုံနဲ့မင်းပါအားကစားလို့တက်ဟာဘာပြောကောင်းလဲဘော်လုံးလေးကဟိုအလေးလဲမှလည်းအဲကြက်တောင်လဲကောင်းကောင်းရိုက်တယ်အာနောက်ပြီးတော့ဟိုဘတ်စကတ်ဘောလဲပုတ်တယ်အေးဘတ်စကတ်ဘောဒီမောင်ကြီးဘတ်စကတ်ဘောကောင်းကောင်းကစားတာဟိုအင်ကေဘာပြောကောင်းလိုက်မလဲအင်ကေဟိုကျွန်တော်လာလေဒါရိုက်တာဖြစ်ခင်လေမောင်မျိုးမင်းရှင်နေပြတို့လိုမျိုးမောင်မျိုးကောင်ဘတ်စကတ်ဘောဆိုပြီးတော့နာမည်ပေးရအောင်ကျွမ်းကျင်တာပါအင်ကေThank you.
ဘယ်တလုံးမှလည်းမဝင်ပါလားကျွန်တော်မကစားတာကြာလို့ပါအန်ကေဟလာငါမကစားတာဆိုရင်လေမင်းတသက်ရှိနော်တာငငယ်တော့လက်ရည်အရှိနေကြံခဲ့တာဘောပါလားဟုတ်ပါပြီခင်ဗျာကျွန်တော်မောင်မျိုးကောင်းဟာအန်ကေကိုပထမမှမနိုင်ပါဘူးခင်ဗျာအေးပေးပါလေအလိုဝန်ခံအဲ့ဒါကိုသဘောကျတယ်နော်အခုစာမိုးမှမရှုံးသွားပြီနောင်ပွဲတွေမှာမင်းနိုင်အောင်ကြိုးစားပါပါနှမှုဆိုရင်တော့ပြပြမယ不妙了好 OK 吧就能心里给我心里外一个 OK 就能不敢骂了呀就能不敢骂了给在我就能站在高中比较贴心比较好 OK 吧 OK 吧不如拿来给这个技术点吧是这么困难的事啊你看အဲ့မှာပြီးခဲ့လားလာလို့စင်းငွေလေးကွာနေတယ်စပရော့ကွာနေတယ်တိတ်ကဆက်တော့ကွာနေတယ်အဲ့ဒါမပြောရှင်းပါဖာစီယာဒီထဲကရေစတိုင်းဆိုရင်ဒီပြတာကျွန်တော်တို့ကပြသွားမှာမဟုတ်ဘူးဆရာကိုကျိုတော်မြင့်ကန်တော့ပြသွားခဲ့တဲ့ကိစ္စလေသူအလုပ်ထုတ်ပြီးမှကျွန်တော်ဒီနေရာကိုရောက်လာပါဆရာကျွန်တော်လည်းမဆိုင်ဟာမင်းတို့တို့ဆိုမဲ့ပြောလို့မရဘူးပါ။မင်းဒီယာမှုတာဝန်ယူထားတယ်ဆိုလို့ရှိရင်ဒီယာမှုရဲ့ဆိုင်ရဲ့လုပ်ငန်းကိစ္စအားလုံးမင်းအားလုံးစစ်ဆေးရမှာပေါ့။ဒီကိစ္စကိုဘယ်လိုတာဝန်လဲပြော။ဟာဆရာကျွန်တော်ဘာလို့တာဝန်ယူရမှာလဲဆရာ။တော့ကျွန်တော်မှမဟုတ်ဘူးဆရာ။ကျွန်တော်တာဝန်ယူနိုင်ဆရာ။ဝေးရကောင်းရတယ်တော်တော်ကျွန်တော်စိတ်မကောင်းပါဘူးဆရာ။ဟဲ့။မင်းကလည်းစိတ်မကောင်းတယ်ဘာနဲ့လဲကောင်းလို့ရှိဘူး။ငါလိုချင်တာဒီကိစ္စကိုမင်းဘယ်လိုတာဝန်ယူဖြေရှင်းပြလဲဆိုတာပဲလိုချင်တာ။ဟာဆရာကျွန်တော်အမှားမဟုတ်တဲ့ကိစ္စတခုလို့ကျွန်တော်တာဝန်ယူဝေးဆရာမလိုလို့ထင်ပါရဲ့ဆရာဟာဒီကုမ္ပဏီကကျွေးရဲ့ဓမင်းကိုစားပြီးကျေးဇူးကနေစကားပြောတာငါအံ့ဩတယ်ပေါ့ဆရာဆရာအဲ့လိုလုံးပြောနေတယ်ဆရာကျွန်တော်ဒီကုမ္ပဏီမှာဓမင်းစားကြောခံလုပ်နေတာမဟုတ်ဘူးဆရာကျွန်တော်လုပ်ပါနဲ့ထိုက်တန်နဲ့လာစားတခုတော့ကျွန်တော်အလုပ်လုပ်နေတာဆရာကျွန်တော်အရေးချင်းနေဆိုရင်ဒီကုမ္ပဏီကမဟုတ်ကြိုက်တဲ့ကုမ္ပဏီကကျွန်တော်အလုပ်တော်တော်လုပ်ရမယ်ဆရာဟေးမင်းကလည်းကြိုက်တဲ့ကုမ္ပဏီမှာသွားလို့ဘာလို့ကုန်လေအဲ့ဒိတ်တက်ဆက်တော့လေဘာမှမဖြစ်တော့ဘူးမင်းတို့ဒီနေ့ဆက်လှုပ်ထုတ်လိုက်ရရဆရာဆရာအလုပ်ထုတ်ဆရာမလို့ကျွန်တော်ကကျွန်တော်ထွက်တယ်ဒီနေ့ပဲလှုပ်ထုတ်တက်ဆက်ဟုတ်လားမင်းတို့ဒီနေ့ဆက်တော့မှန်တယ်ရှိတော့အလုပ်ကထွက်လိုက်တယ်လို့လည်းမသိထားလိုက်ပါဘူး။နောက်ပြီးတော့ဂရိပေးကြဆိုတော့ဟာကိုလို့ခုအများကြီးရှာနေဆိုတော့ဂရိခုပြောလို့နောက်ပြီးတော့လည်းကိုယ့်ရဲ့ချင်းနဲ့အလုပ်ကိုအများကြီးရှာပြနေနေကိုယ်ချင်းကြည့်တယ်။လုံးရံပြောဆိုပြီးတော့ကွာတရားလို့ခုကိုဝင်မလို့ချင်းကွာကိုပြောမှမှာလေကိုလို့ခု
မြန်လို့ရှာတွေ့လိမ့်မယ်ကိုယ့်အရင်နဲ့ကိုင်းနေရအလုပ်ရလိမ့်မယ်လို့လည်းမေးယုံကြည်တယ်။ဘာလို့လဲဆိုတော့မင်းချစ်တယ်လည်းနည်းမှမဟုတ်တာနော်မင်းဟမ်ဘယ်ကိုပြောမေးလို့ရအောင်မင်းလည်းဘာမင်းမို့လဲအလုံးမရရင်စကြာဒီချိန်မှာကိုကအလုံးရမယ့်တယောက်ဖြစ်နေတယ်ဟမ်ကိုလိုလူတယောက်ကိုနေဆက်ပြီးတော့ချစ်နိုင်ပြည်နာလို့ကိုရဲ့ကိုမပြောဘူးပါလေကိုကဘာလဲဖြစ်နေဖြစ်နေမိတွေ့ပြဿနာမရှိဘူးကောမေးရချစ်တူအမြဲချစ်တူပဲတိပါဒါမဲ့တခုတော့ရှိတယ်မိတော့ပြဿနာမရှိဘူးမဲဒဲရီတွေကတော့အရေးကြီးတယ်ဒဲရီသာကိုလုံးမရှိတော့သိသွားရင်ပြဿနာအကြီးတက်ပါအဲ့တော့ဒီကိစ္စကိုဒဲရီမသိအောင်လှုပ်ဝတ်ထားမှာဖြစ်မှာတယ်ဘယ်လိုတော့မှန်ပါလဲကိုတို့တိရရွာတော့မှာအလုပ်ကောင်းလိုက်ပြီဆိုပြီးတော့အပြစ်ပြတဲ့ကြတာပေါ့မဟုတ်ဘူး။ညပေါ့ကဲပါ။အခုချိန်မှာစိတ်ညစ်စရာတွေတွေ့နေတာ။ဟိုတွေ့ရှိရဲ့ချိန်မှာဘယ်လိုစဉ်းစားနေနေပါ။နေ့တိုင်းစူပေါ့။တွေ့တွေ့နိုင်လိုက်လားကွာဘာဖြစ်နေလဲနားမှာစိတ်ညစ်စရာဆိုလို့အခြားဘာရှိသေးလို့လဲမလုပ်ကိစ္စကောကွာမင်းလှုပ်ချင်ကလို့ဒီမရသေးလားမရသေးပါဘူးကွာအလုပ်ကတော့ငါရှိရစီကိုဘယ်လာပါ့မလဲငါကပဲအလုပ်ရှိရစီကိုတွားရမှာကွာဒါမှမဟုတ်ကွာယောငါနဲ့တင့်တော်တဲ့အလုပ်ကူလေဥရဒီကငါရှာမတွေ့သေးဘူးကွာလှုပ်တဲ့ရှာလို့မရရင်လည်းလှုပ်ဟောင်းစီကိုပြန်တော့လိုက်ပါကွာဆရာမင်းတော့မင်းခွင့်လွှတ်ပါတယ်ကွာဟာဟေးငါမမနဲ့ကိစ္စတခုတည်းငါဘယ်တော့မှတောင်းမှာမဟုတ်အေးငါ့ကိုခေါင်းမာရလို့ထင်ကြလိမ့်မယ်
ဒါပေမဲ့ငါရဲ့သိခါတရားတော်တော်ငါခေါင်းမကွင်းတော့ရှိတယ်ဟဲ့လူဆိုတာတော့ကိုယ်ခံယူချင်တဲ့ကိုယ်ပဲလေကွာမင်းတို့ငါအလုပ်ကိုဖြာပေးပါမယ်ဟဲ့မင်းရဲ့နေကုန်းယုံမာနေတယ်ကဘယ်လိုလုပ်တော့ရှာမလဲအင်တာနက်ကြီးတစ်ခုလုံးရှိနေတာပဲကွာအွန်လိုင်းကနေရှာပေါ့အဲ့ဆိုတော့ကျေးဇူးပါပဲကွာဟဲ့ဟဲ့ငါမင်းကွာတခုအခုကြီးတောင်းတာရှိတယ်ကွာဟဲ့အကူကြီးတွေပါပြောမနေနဲ့။ဟဲ့ဖုန်းနဲ့ဒါလုပ်လဲဆိုပြီးပြီ။အဲ့လိုတဲ့ပြောတော့နော်။မင်းကဒီလူနဲ့ဒီလူကပြောစရာမလိုပါဘူး။ဒီပါရော။အိမ်လာတော့ပြင်မရကံပြီးနေ။ရပြီ။မင်းတို့ရဲ့အိမ်လာကောင်ကစိုက်ထုတ်ပြီးမဟုတ်ပြီလေ။ကျေးဇူးပါပဲကွာရော။မင်းကတော့တကယ်ကျေးဇူးတင်နေဆိုရင်အဲ့ကျေးဇူးတင်နေဆိုတဲ့စကားကိုထည့်မပြောပါနဲ့ကွာ။မင်းနဲ့ငါနဲ့ကြားမှာကျေးဇူးတင်နေစကားမလိုပါဘူး။တကယ်ချင်းဆိုတာမျိုးကလိုအပ်တဲ့အချိန်မှာဖြည့်ဆည်းပေးရမှာမဟုတ်လား။မေရမျိုးကောင်းတော့ဟုတ်ပါခင်ဗျာကျွန်တော်မျိုးကောင်းပါအဲ့တကယ်ပဲကောင်းလိုက်နော်ဟုတ်ပါဘူးလေမျိုးစားတိတကယ်ကောင်းလားချင်းစားတိတကယ်ကောင်းလားအောင်မေရပါအော်ဟိုလေဟိုစီဖောင်နှမ်းပါလေရေစခန်းထောက်ခံတာရောရက်ွက်ထောက်ခံတာရောပါပါလေခင်ဗျာအေးတွေ့ပါရဲ့သားရဲ့တေးကြောင်ပေးကြည့်တဲ့သဘောပါဒါနဲ့တစ်ခုလောက်ထပ်မေးမယ်နော်ဟုတ်ဟုတ်ကဲ့မေးပါအာထွက်တာဘလို့ထွက်တာလဲခင်ဗျာဟုတ်မေးရလည်းမသိဘူး။အဲရေလောက်ကထွက်လိုက်တယ်ဆိုတာဘလို့ဖြစ်ပြီးထွက်လိုက်တာလဲလို့မေးတာ။ကိုကြီးကိုယ်ကဖြစ်တာတခုကြောင့်မို့လို့ပါ။အိမ်တော်ရှိလား။အိမ်တော်ရှိတာမရှိရနဲ့ဒီလုံးနဲ့ဆန်းလို့နိုင်။အဲမေးတာကိုဖြေပါဖြေသားပါအိမ်တော်ရှိလားလို့။ဟုတ်ဟိုကအိမ်တော်မရှိသေးပါဘူး။ဟိုလူလူလူလို့ပါပဲ။အဲကြိုက်ပြီကြိုက်ပြီ။ဒါနဲ့ဟိုစပိတ်ပါရောရှိလား။စပိတ်ဆိုတာဟဲ့သပိမာတော့မသိဘူးပလဲအော်ရာပဲသပိမာကနေ့မှရည်သားရှိလားလို့မေးတာဟုတ်ကဲ့ဟုတ်ရည်သားရှိပါတယ်ဟုတ်ဘယ်တော့မှညွှန်ထားရည်သားရှိပါတယ်ခင်ဗျာမကြိုက်တော့အနာကတည်းကဖလာတော့ဒါနဲ့ရပါလေအချိန်လေးရှိပါသေးအနည်းကစူးစမ်းကြည့်ရပါတော့ခင်ဗျာဘာလို့ပြောနေရလဲအဲငါစကားကနားလဲပါတကယ်တရားလဲအဲအဲ့ဒီတော့မင်းရဲ့အထပ်ပါအရင်ချင်းရောအောက်ပါအရင်ချင်းရောတို့သဘောကျသွားပြီအဲ့တော့ဒီကစပ်ပြီးတော့ဘုရားဒီညကြီးအဲလောသွားလို့လောသွားလို့မနှက်ပြန်ဆပ်ပြီးတော့အဲ့တော့ဖုန်းဖုန်းဆက်ပြီးဟာဟယ်လိုငယ်ဟုတ်ကဲ့ဟယ်လိုအေးမင်းကဘယ်မှာလဲညโอ้จนกวนไปแล้วครับเนี่ยอ๋องากูลาได้พี่10นาทีตื่นยอมมั้ยเนาะฮะโหเนี่ยไงโหจนอลุเนี่ยชุบนี่โหน้อมมาเอเอซิมมาลาบาลาไงอ๋าเมสกาไม่ยามนี่เนี่ยเนาะเมลุปี้ดิงาถ่ายซ่อมมั้ยเองากูลาได้พี่เนาะลาไปโอ้โหเจ๊ครับโหโหมาตาเร็วดิครับป้าอลุแท้เลยตาเลยไปไอ้เชียงนี่ก็มาตาเองบ่รู้ผิดตัวอะไรไม่ติดบ่อืมก็เลยไปเจอเจอมาคอกแน่ดูไปเThank you.
ိမ်မှာတွေ့နေတာဟောတကူတကအနေနာပြန်လာမင်းစီဘယ်ပုံစံမသိလူသက်ပြီးဖတ်ပြလာတာကြားတယ်ကွာမသိလာမဟုတ်ဘူးမင်းကလည်းလူသက်သမားလိုက်လာလို့လေဟဲ့ပြန်သွားလိုက်ကြလဲခါလို့ဒီမှာပြဿနာတက်အောင်မှာပေါ့ဟဲ့တော်တော်စကားများတဲ့ကောင်လေကွာအင်းချော့အင်းချော့အင်းချော့ပဲချွတ်ဆမ်းပါချွတ်ဆမ်းပါချွတ်ချွတ်ပုံလေအော်အင်းချော့ရဲ့လူသက်သမားမတက်ဘူးမတက်ဘူးကြည့်ကြတာပေါ့အောင်မြင်တဲ့လူတွေဆိုတာချင်းကြည့်ကြရတယ်ဒါတော့မင်းချွေးတယ်အဲကောင်ကတော့လောက်ယူရတာပါမင်းဘာလို့ချွေးနေကြတာတော့ကြည့်တာတော့ဟဲ့ဒီဘယ်ကြည့်တာပေါ့ပုံလေးငယ်ကိုကျွန်တော်တိတ်နေမကောင်းလို့ချွေးထွက်သွားတော့ခဏကပတ်ပြေးနေတာခဏနေတာပေါ့အေးဂျမိုင်းလေးပဲလေဖြူဆိုင်လို့နော်တော့ဒါခောက်ခနဲ့ဒီပြအသက်ပါပါတော့ငါတော့ဝမ်းသာစရာဖြစ်တယ်ဟုတ်မလားမင်းကိုစုံစမ်းခံရတဲ့လူကငါရှိလို့ပုံစံတယ်။မင်းဒီလိုတက်လာကြပြီလေ။ဘာဖြစ်လို့လဲ။မင်းအလုပ်ပြုတ်သွားပြီ။မပြုတ်အောင်ငါကပြုတ်စီရလား။ဟိုအခုရုံးမဲ့ပြည်တွေတွေ့ပြီ။ဟိုတောင်းရုပ်ပြင်ဆင်တဲ့နေရာတွေဘာလို့ပြင်ဆင်နေလို့အဲ့ဒါကြောင့်ပေါ့။ဟုတ်တယ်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 ။သူကဒီရုံးမှာလည်းလုပ်စရာလေးရှိလို့အကေနေတော့ဒီမှာလေ။ပြီးရောမင်းတို့ကလည်းပြောမနေတော့ကြောက်ကြည့်ကြအောင်ကြောက်ကြတယ်ရှောက်ပြောနေတယ်လို့ပဲ။ထားလိုက်တော့ဟုတ်။အမေပြောစရာရှိတယ်။ဟိုဟိုခင်ဗျပြောစရာရှိရင်လည်းလေဟိုကျွန်တော်တို့ကွန်ပျူတာရဲ့အခုမှကွန်ပျူတာတောင်းနေတဲ့ဘာကြီးလေးဆိုရင်လည်းပြောရတော့ဒီနေရာကြီးကမကောင်းနိုင်ဘူး။ဟုတ်။အဲ့ဒါမင်းအားလို့လား။အားရခင်ဗျ။တနေ့ကောင်အားလား။ဟင်။မင်းကလို့ထဲမှာလေ။ငါကတော့မအားဘူးဆိုလို့ဟိုဟာလေအငယ်ဘယ်လိုဆိုရင်ကျွန်တော်တနေ့ကောင်အားတယ်လို့ပြောတာပါအရင်။နော်နော်ကဲတော့ဆိုလိုပြီးတော့လာအောင်ပြောင်းပြောင်းနေတော့ငါကလည်းနည်းနည်းလေးကြည့်လို့ထိုင်ပါဦးနော်ဒီကောင်ဒီဟိုကတော့ရတယ်မှတ်လာတော့ဟောရတယ်ဟောအေးဒီနားလေးဆက်ပါဒီနားပါနော်ဘာလို့ပြောနေရအောင်ဟုတ်ကဲ internet တုံးတာအကေအဲ့တော့ကျွန်တော်အထင်သေးတာပဲကုမ္ပဏီတစ်ခုရဲ့မန်နေဂျာဆိုတာလေအေးနိုင်ငံခြားဈေးကွက်ဒီပြည်ပရင်းနှီးမြှုပ်နှံမှုပင်သာမေးတာဟုတ်ပြီအပေါ်ဒီမပြောနဲ့ internet တုံးတယ်လားမတုံးတယ်လားအဲ့ဒါပဲမေးတာဟုတ်ပြီတုံးတယ်ပါခင်ဗျာဒီတုံးတယ်ငါ့အတွက်ခင်ဗျာမပြနဲ့မင်းမဲစင်တာကြီးကွာအလေတန်းကြောင့်သားလေးတွေ Facebook တုံးနေတဲ့ခေတ်ကြီးမှာငါအသက်ငါအရွယ်နဲ့ internet မတုံးတတ်ဘူးဆိုတော့ငါမလူရမလို့ခံစားရတယ်မနော်အငယ်ရှင်းပြောရရင်အတုံးကိုမကြဟုတ်တယ်ဟင်ဗျာအဲ့ဒီကိုတော့မဟုတ်ပါဘူးကျွန်တော်ရွာပါကြီးလေအသက်တာသေသွားတယ်ဗျာအင်တာနက်ဆိုတာဘာမှန်းကိုမသိလိုက်ချောင်မင်းအပေါ်ရှောက်မပြောနဲ့နော်မင်းတုံးတက်ရင်ငါ့ကိုသင်ပေးငါအရပဲလူစင်လာဒါလေးမြန်လွဲပါတယ်အငယ်တင်းနှင်းနေအများကြီးရှင်ကျွန်တော်ဆုံးလို့မယ်ဟာအဲ့ဒါမင်းပြောမှလားကွာတင်းနှင်းရှိတယ်ငါသိတယ်ပေါ့တင်းနှင်းမတက်ချင်လို့မင်းကိုသင်ခိုင်းနေတာမအပ်တော့အယူလဲကွာအခုမှခြေခဲတဲ့နောက်တော့တက်နေရမယ်ဆိုရှက်စရာကြီးမင်းမလေးခြေမလက်ပေးနေရတယ်ဆိုတော့လေဖေ
မင်းဘာပြောတာလဲမဟုတ်ပါဘူးငယ်ဘယ်ရွယ်ပါဦးတောင်းပါငယ်ဒီမရှိရွယ်ပါဘူးပြင်တော့တော်တော်ကြီးစော်ကားနေတယ်ဒီမှာမင်းတော့အင်တာနက်သုံးလို့သင်ပေးရမယ်နော်အဲ့ဒါမင်းကစစ်တဲ့စာမွေးပဲရှင်းလားဟုတ်ကဲ့ရှင်းပါခင်ဗျာအေးရှင်းရင်စဉ်းစားချက်ထုတ်ပဲဟုတ်သင်ပေးရမယ်ဆရာစဉ်းစားချက်ထုတ်အောင်မဟုတ်လားမင်းကဆရာလို့ဘာမှတတ်ပါလားနော်အဲ့တော့စဉ်းစားချက်ထုတ်မယ်နံပါတ်1မင်းကအင်လာသင်ပေးရမယ်ဟုတ်ကဲ့နံပါတ်2ဟုတ်နာတဲ့နော်ငါသမီးမသိစရာဘာဖြစ်လို့လဲဟာတမတ်ဖြစ်ဖို့ကြိုးစားနေတဲ့မင်းတို့ကောင်စီကငါပြန်တင်နေရတယ်ဆိုတော့ငါသမီးတင်ရှက်စရာကြီးတွေကွာအဲ့ဒါမင်းနားမလည်ဘူးလားဟုတ်ကဲ့မင်းပုံရှောက်ပြောမင်းနဲ့စောရကမတက်နဲ့မင်းအဲ့ဒါကိုလုံးတန်အောင်ကြိုးစားစီကန်းအောင်လိုက်လာနော်ဟုတ်ကဲ့ဟွမောရကပါမယ်ကော်ဖီဘူးရှင်ဟင်ခင်ဗျာကော်ဖီဘူးရှင်ရောကောင်းမယ်လို့ဝေးရှောက်တော့ကြဘာလဲဘာလဲဘာလဲဟိုဝါလဲရှင်းလေလို့စားဟုတ်ငါတောင်နေဟိုငါတော့ဝေးရမှာပေါ့မလီမင်းဒီလိုဆိုင်မျိုးမှတောက်တာငါတော့တန်ပါတယ်ရှင်းလားကျွန်တော်မှ3တောင်ပဲပါတယ်ခင်ဟမ်3တောင်ပဲပါတယ်ဟုတ်3တောင်ဒီပေါ့မင်းမန်နေဂျာနော်ဟုတ်ပါတယ်တော့3သိန်းရထားတာနော်3သိန်းရပါတယ်မင်းပက်စင်တယ်ဘာလို့5တောင်ပြရမှာပါတယ်ဘယ်လိုဖြစ်လဲဟဲဟိုဟိုရင်းငယ်ဟာအဲ့တော့ဒီလိုရှိပါလေကျွန်တော်ကဒေါ်လာတွေပဲကြိုက်ပါဟိုဒေါ်လာတွေထည့်ထားတဲ့ပတ်စံအိတ်ကလေဟိုရုံးကဇပွဲအန်ဆွဲထဲမှာကြံခဲ့ဟုတ်အဲ့တော့အန်ကေနည်းနည်းတော့စိတ်ရှင်းပြီလို့ပါငွားစိတ်ရှင်းရဟုတ်ကဲ့ရတယ်ရတယ်ရှင်းပြီမယ်အဲ့တော့ပြောတာပေါ့ကွာလူကြီးတွေကတနေ့ဦး2000နဲ့လောက်အောင်သုံးအောင်မယ်ဆိုတာမင်းတို့ကောင်မျိုးပြောတာနေမှာပြောတော့သားငါတော့ပြမအမ်းရူထားလိုက်တော့နော်ကဲငါတော့ဆောင်မယ်လိုက်ခဲ့ဟုတ်ကဲ့ဟုတ်ဟာအဲ့ဒီကိုလာငါမထောင်နဲ့နော်ဟိုပိုးလေးပြန်အမ်းငွေပြန်လာမယ်ငါယူပါမလို့เนี่ยไอ้เชียร์ดอยลาตัวเลยอะเลยมั้ยหมดล่ะโหมิ้นจี้ดอยเลยอ่ะมาล่ะไอ้นักก็ลาตองน่ะเนี่ยอะนี่ไล่ปอเมียอ่ะกูอ่ะอวยยันน่ะลาอ่ะเนี่ยอ๋ออเปียวก็กาวเนี่ยฮะล่ะนี่มางาไอ้นักก็ใส่ไปท่าล่ะ3นักก็ชื่อเนาะ3นักก็ชื่ออืมมาปิดป่ะเว้ยเมียอ่ะเอ้พี่รอโหทมิ้นใจซวยโพดิชื่อเตะเนี่ยเฮ้ยเมียอะห่าง้าโหลาเปียวนี่มั้ยอ่ะซานี่มิ้นใส่ท่าได้งูอ่ะอะลงซิงๆนี่ตุกป่ะล่ะติล่ะเองาอะลงอย่างโหลสิงตูโหจริงก็เปลี่ยนไปอืมมิ้นลูกก็ไปรออย่างอันนี้ชายลงมั้ยปุ๊ยลงมั้ยอืมเมนลูกก็ย่ามั้ยลูกเนี่ยไม่ทันมากว่ะตะนิดๆกาวมาเลี้ยงอยู่มั้ยพี่อโพยเนี่ยบลูบเล่ลงมั้ยชื่อแล้วเนาะกาวมาเลี้ยงเนี่ยไม่ญามั้ยอโพยเนี่ยญาเนี่ยเมนอ่ะแหละอโพยเนี่ยญาเสียอ่ะอโพยอยู่งาอินเทอร์เน็ตต้องเปิ้นไปเนี่ยอ่ะกว่ะอะคือส่วนยังอโพยเนี่ยตลอดเลยคลี้ยอกเฮ้พอไปแล้วอยู่มาแล้วต้องล่ะไอ้พวกโหนี่ไม่รู้เบ้เมนอ่ะအခုကြီးနဲ့ငါနဲ့ peace ဖြစ်နေပြီ okay နေပြီလို့ပြောတာ။အော်အေးပါငါလည်းမင်းနဲ့မင်းနဲ့ဘယ်တော့ရမလဲလို့မေးတာပါကွာ။အခုမှကြီးသဘောတူရဲ့ချင်ဘောမင်းရတယ်။အေးကွာငါနဲ့တင်တော်လည်းအလုပ်လုပ်မှာအများဆုံးရှာနေပါကွာ။အေးဒီလိုအလုပ်ပြန်ရအောင်လို့ရှင်မင်းဆိုင်ထားတဲ့ငွေအကုန်လုံးငါတစ်ခေတ်ပဲဆွတ်နေပါကွာ။ငါကျင်းနေတယ်ဆိုတော့နော်။အေးပါကွာငါဆိုင်ထားရရေးမကြည့်ပါဘူးကွာ
အဲ့ဒါဘာအရေးကြီးလဲမင်းပြန်မပေးပါပဲအရေးကြီးတာနော်ပေးပါမယ်ကွာမင်းကလည်းဟဲ့ပေးပါမယ်မင်းအကုန်ပေးမယ်နော်အခုရောဆိုတော့လေဒီဝိုင်းတစ်ခုရောလေမင်းရှင်းလိုက်ပါဟင်ဟင်ဟင်ဘာဘာဘာပြောတယ်ဒါလေးဒါလေးဒီဟာလည်းငါရှင်းလိုက်ရမယ်မဟုတ်မဟုတ်လေမင်းကတငယ်ချင်းရှင်းလို့ဆက်လို့ပေါ့လုံးလိုက်ပေါ့ခိုင်းတိုင်းမလို့အေးပါကွာအေးပါနော်ဝိရှိသူတွေကခံအောင်ပါပေါ့ဟွရှင်းမယ်ရှင်းမယ်တောက်ပြီးရှင်းမယ်အဲ့ဟောက်မှာငါမင်းလည်းလုံးတောက်ပါမင်းတောက်တောက်အင်တာနက်ကိုချိန်ခဲ့ဆောင်လာတုံးတက်ပါလေတုံးတက်သွားပြီတုံးတက်သွားပြီဟို Facebook ကောင်လည်းဖွင့်ပေးပြီးသွားပြီဆိုတော့တခြားအငယ်ပါတိကျနာရှိတယ်တခြားတိကျနာတွေတော့လည်းအများကြီးပေါ့ကွာကြီးသူတင်မော်တယ်ကွာငါအခုမှငါလူပြောင်ဝင်လို့ခံစားရတယ်ဟိုဟိုဟိုလေးတိကျနာတော့ဟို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 လေးကွာဟိုဟိုတော့စင်ရသားဆိုင်ဩစင်ရသားဆိုင်ဟာအရှင်းဝင်နေတာပါဗျအငယ်ရာဘယ်တော့ပါလိမ့်လေးစားငင်းအောင်ရွှဲရွှဲပါဦးအငယ်ရာစင်ရသားတွေအချိန်ကနေဝချက်ကိုဝင်ကြည့်နောက်ပြီးတော့အလှန်တန်းတွေအများကြီးလုပ်ပေါ့အခုလိုမျိုးပရာဟီတာစိတ်ရှိတဲ့သူတော်ကောင်းလေးကိုရောက်မှတော့ရတယ်အရှင်းကိုယူပြီးရဗျာအရှင်းကိုယူပြီးတယ်မင်းကုံမလဲပုံပြီးပါဟိုလေဟိုလူကတန်းတာလဲဟိုနောက်ပိုင်းပေါ့နောက်ပိုင်းကလူမပေါ့โอ้โหไอ้เกดโดเรซีนาเซ็งอะดาบโดราโมโอ้อะไรโอ้โอ้ไซปิไซว้าไอ้เกมาเอ้ไล่ออกไปโอ้มิงอะติมลุนโนเนตลอดโดมุเรกอมเมโหไซดีไซโซราโหชาวทาลิเปอะเมียโดมุจิเซไซโอ้ทาลิจิดาโดมิลาไอ้ดาริเมวานาบาราเวลาบาเรกาเอ้โหမပါပါဘူးမပါပါဘူးမင်းကလည်းကွာဒါတွေကပုံပေါ်ရုပ်ဆောင်တွေပါဒီသက်သူတွေလည်းဘယ်လိုဝါသနာပါပါမလဲအန်ကေကဘူးသူတွေရအောင်ကြည့်တာဟောဟိုရုံးမှဆိုလို့ရှိရင်လေဟိုလူကဟိုဆိုင်ပြောဒီလူကဒီဆိုင်ပြောနေအန်ကေကဘာမှမသိဘူးငါတုံကြီးလိုပဲအဲ့ဒါဘူးသူတားရှိအောင်ဝင်ကြည့်ရှင်တော့မင်းရောအကူညီတောင်းတာဟဲ့ပြီးတယ်လားတော်ပါပြီအရင်တော့ပါပြီအန်ကေကတော့ကျွန်တော်ဒီဆိုင်ကိုကျွန်တော်ဝင်ခဲ့ပြီနော်ကဲဘာမလို့စတာကျွန်တော်တော့အန်တာလေးအန်တာလေးတော့ဒီပါအန်တာလေးကိုခေါက်လိုက်ပါနော်အန်တာလေးရှေ့ရှေ့ရှေ့ဘာလို့ဒီကြည့်ရတော့ဒီအန်ပေါ်ကနေတော့ဒီပါတော့ဒီကဲဘာလဲဘာလို့ချောင်းပြီးတော့လဲมีบลูอีบ่อยจ้ะเมียกูอลุ้มๆหน่อยเนี่ยกองโลทินเลยลูกแม่มาทําไมนะกูซ้ําแม่กองโลทินเลยลูกไม่เอาป่าวเมียดีใจแม่ပြောไล่ตาป่ะกูอ่ะบาผิดตัวอ่ะแหละไม่ผิดงาบ้าไม่ผิดผิดนี่ล่ะมิ้นมิ้นน่ะชื่ออ๋องပြောท่าอ๋องเนาะมิ้นเนี่ยปะสันนี่ก็แมปပြီးတော့งามิ้นโฉฉิ่กแก่ล่ะไม่รู้กูสึกอะไรอ่ะล่นนี่พี่เนาะมิ้นบาเมียပြောอ่ะดิลูกแกပြောมาอ๋อမင်းပစကထုံပြောရင်မင်းစိတ်ထဲကငေါ့ကိုပြောချင်းပြောနေမှာပေါ့မင်းကငေါ့အတုံးမကြတဲ့ကောင်ပတ်စံမရှာရင်လည်းကောင်လို့လောင်ချင်းလောင်နေမှာပေါ့ဟာမမဘူးကိုအဲ့လောက်ထိသဘောထားသေးတိမ်နေမယ်လို့မင်းမထင်တော့သီးလားမင်းကငေါ့ကိုသဘောထားသေးတယ်လို့ပြောမင်းကောင်ဘယ်တော့မှသဘောထားကြည့်လို့တော်ပြီတော်ပြီတော်ပြီဒီတိုင်းဆက်ပြောနေရှင်းနေကြမှာလည်းလုံးဝအဆင်ပြေတော့မှာမဟုတ်အဲ့တော့ကျွန်မသွားလိုက်တာပဲကောင်ကောင်းပြီလေမင်းတော့ဘောပဲဒါနဲ့မင်းမှတ်တာလေမင်းအခုငါဗီလာထွက်သွားပြီလို့ရှင်နောက်တစ်ခါပြန်လာမှုဘယ်တော့မှမစဉ်းစားနဲ့တော့ပတ်စံရှိတဲ့မိမတွေကိုချူစားနေတဲ့ကောင်တွေကမှငါမပါဘူး
မင်းရှိမှဖြစ်မယ်ဆိုတဲ့ကောင်းရင်မှငါမပါဘူးကျွန်တော်လမ်းခွဲလိုက်ချင်တာ။ဘင်းမကအရင်စပြောခဲ့တဲ့စကားတွေတို့ဘင်းတောင်းယူနိုင်နေမလို့ငါထင်ပါတယ်။ဆက်ပါမိတယ ကျွန်တော်ပြောတဲ့အစီအစဉ်ပါလေ။ဘာလို့လောနေလဲကွာ။ထိုင်ပါဦး။အရေးကြီးတဲ့စကားဆိုတာအေးအေးဆေးဆေးပြောမှအရသာရှိတာ။ပြောတဲ့လူတွေအရသာရှိခြင်းရှိနေပြီ။ငါထောင်ထားတဲ့လူတွေတော့အရသာရှိခြင်းမှရှိမှာပါအန်ကေ။ဟေ့ပြောစရာရှိရဆိုပြောပါအန်ကေ။ဒီစကားအခုပြောလို့မရသေးဘူး။အန်ကယ်ပြောမယ့်စကားကအန်ကယ်ရဲ့မင်းရဲ့တမီးရဲ့သုံးဖို့ဆုံးမှာပြောလို့ရ။တမီးလာလေလာထိုင်အောင်တမီဒီမောင်မျိုးကောင်းကိုစုပ်စမ်းကြည့်လိုက်တဲ့အခါမှာသူကနေရမှာဘူးတော့သူကတိုင်းနဲ့ပြည်နဲ့ဘတ်စကတ်ဘောချန်ပီယံလည်းရွေးစေဒီလိုချန်ပီယံတယောက်ကဒေဒီကိုရှုံးတယ်ဆိုတာဖြစ်နိုင်မှာမလားလူဆိုတာကိုကျွမ်းကျင်တဲ့ဘာသာရဲ့နဲ့ပတ်သက်လာရင်အတတော်နဲ့နဲ့ရှိတတ်ကြရတယ်တမီးရဲ့အလွယ်တကူအလျှော့ပေးဖို့အရှုံးပေးဖို့ဆိုတာဘလို့မှဖြစ်နိုင်ဒါပေမဲ့သူကဒေဒီကိုရှုံးပြီးတယ်။နော်။ဒေဒီသူ့အိတ်စိတ်တဲ့ကိုသဘောကျတာ။နောက်တစ်ခုကမောင်မျိုးကောင်းကအလုံးနဲ့ပတ်သက်လာလို့ရှိရင်သူ့လူပေါ်မှာရိုးသားတယ်၊ကြိုးစားတယ်။အဲ့ဒါကိုလည်းဒေဒီသဘောကျတယ်။အဲ့တော့မောင်မျိုးကောင်းကတမီးတွေတင့်တော်မဲ့အိမ်တော်ပဲလို့ဒေဒီယူဆတယ်။နောက်တစ်ခုကတမီးကိုတသက်လုံးပျော်ပျော်ရွှင်ရွှင်စိတ်ချမ်းသာတာထားနိုင်မယ်လို့လို့လည်းဒေဒီယူကြည့်တယ်။အဲ့တော့သမီးနဲ့မောင်မျိုးကောင်းလေဒီသဘောတူတယ်နော်အလားတူလားဒီခုလိုမျိုးသဘောတူပြီးရဲ့ကျေးဇူးအများကြီးတင်ပါတယ်ဒါမဲ့သမီးတို့လက်မထနိုင်တာတော့စိတ်ကောင်းအောင်တည်ဒီဘာဖြစ်လို့လဲသမီးသူနဲ့သမီးနဲ့ချစ်သူတွေပေါ့ကြတော့တည်ပြီးတော့ကျေးမသိသေးတော့တခုပြောပြမယ်ဆိုရင်တော့ဒီတင်နေတယ်လို့အလုတ်ကိုစူးစမ်းရိုးသားရတဲ့လူတယောက်မဟုတ်ဘူး။ဟာမင်းကရှင်ခုမှရှက်နေနေလေရှင်ဟာအလုတ်လက်မဲ့တယောက်ပြီးတော့အလုတ်ကိုင်မရှိတော့ဒဲဒီကိုဖုံးကွယ်ခဲ့တဲ့ကြောင့်လေရှင်ဝင်ခိုင်းလိုက်တယ်
မောင်မျိုးကသမီးအခုပြောနေကြဗျာအမှန်လေးပဲလားဟုတ်ပါရဲ့ငယ်မိထပ်ပြောတာညီအလုံးကအမှန်နေပြီပါကျွန်တော်ကအလုံးလက်မဲ့တယောက်ပါငယ်အငယ်လိုလူကြီးလူကောင်တယောက်ကိုလိန်ညာခဲ့မိတဲ့အတွက်ကျွန်တော်တောင်းပန်ပါတယ်နောက်ပြီးတော့အငယ်ရဲ့သဘောဆန္ဒအတိုင်းအငယ်သမီးနဲ့ကျွန်တော်နဲ့လက်မထပ်နိုင်တော့တော့လေကျွန်တော်စိတ်မကောင်းပါဘူးအငယ你等你拿的地楼你等你拿的地楼你哎你路给说都给你说哈哈你们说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 ငါအလုပ်ချင်တဲ့စိတ်မရှိဘူးဟဲ့လားကြည့်ပြောစမ်းပါမင်းဘလို့အကြောင်းပြချင်တဲ့ငါ့ကိုဆွဆွဲရလဲဆိုတာအကြောင်းပြချက်ပေးရမှာငါမဟုတ်ဘူးကွာအကြောင်းပြချက်ပေးနေတာမင်းကိုယ်နဲ့ထိုက်တန်နဲ့လှုပ်ရမှလှုပ်မယ်ဆိုတာမင်းအကြောင်းပြချက်ပေးနေတာပဲလေမဟုတ်ဘူးငါအကြောင်းပြချက်ပေးနေတာမဟုတ်ဘူးအဲ့ဒါအမှန်တရားငါကိုယ်တိုင်သတ်မှတ်ထားတယ်ငါရဲ့အမှန်တရားကွာအမှန်တရားဆိုတာလူတွေအားလုံးလက်ခံနိုင်မှာအမှန်တရားကွာမင်းတယောက်တည်းတော့အမှန်တရားမဟုတ်ဘူးမင်းရဲ့အတဖြစ်နေတာအေးကောင်းပြီလေငါအတကြီးတယ်ပဲထားပါအောင်အဲ့ဒါငါရဲ့ကိုယ်ပိုင်လွတ်လပ်ခွင့်မင်းနဲ့ဘာမှမဆိုင်ဘူးဟာငါသဘောပေါက်သွားပြီတကယ်ချင်းငါလုံးဝသဘောပေါက်သွားပြီမင်းကအလုံးမရှိတဲ့ဘဝပတ်စံမရှာနိုင်တဲ့ဘဝမှာတာယာနေတဲ့ကောင်ပဲကွာဟမ်ဟေ့ဟုတ်တယ်မင်းကွာI'm not killing you, baby, but why?
ဒီမှာတော့မင်းတို့နေချင်းမင်းတကယ်ဆုံးဖြတ်ပြီးသွားပြီလားမတော်မြောက်ရဲ့ဆက်ဆံရေးကနောက်နေရမယ့်အချိန်မှာမဟုတ်တော့ဘူးအေးပါကွာတနေ့ငါစေတနာတွေကိုမင်းနားလည်နိုင်ပါစေလို့ငါဆုတောင်းပါတယ်ကွာမင်းရဲ့ဆုတောင်းပြည့်ပါစေလို့ငါလည်းပြန်ဆုတောင်းပေးခဲ့ပါတယ်ဒီဇိုင်းအနေနဲ့ပြောရရင်ဝန်ထမ်းဆိုရင်မင်းတို့ရဲ့တော့သိင်းနေသူ့နာမည်ကမျိုးကောင်းနဲ့မင်းတို့ရဲ့စူပါဗိုက်ဆာပေါ့မင်းတို့ရဲ့ဘယ်လိုလဲပြရတာကျွန်တော်ကိုစူပါဗိုက်ဆာဆိုပြီးတော့အရင်နေသားနေသားမလို့ပါဘူးဒီကိုတို့တကယ်ချင်းလို့ပဲပြောတာနော်ကိုမျိုးကောင်းဒီဇိုင်းမှာအဓိကလောက်ရမှာဝန်ထမ်းတွေရဲ့စီကမ်းပိုင်းဆိုင်ရာကိုညွှန်ကြားပြသဖို့ရင်ကတ်စတမာတွေကဘာလို့ဖြစ်သဘောကျတယ်ဘာလို့ဖြစ်သဘောမကျဘူးဆိုတော့ကျွန်တော်စီ report တင်ပေးဖို့ပါစိတ်ချပါဆိုကျွန်တော်အကောင်းဆုံးကြိုးစားပါမယ်ကောင်းပါပြီကဲမင်းတို့ဗာမေးစရာရှိသေးတယ်ကျွန်တော်တခုလောက်တော့မေးချင်ပါတယ်ဟိုကိုမျိုးကကျွန်တော်တို့လိုပဲဒီဇိုင်းမှာနေပါလားခင်ဗျမနေပါဘူးခင်ဗျကျွန်တော်ခွဲရွက်မှာပဲအိမ်ငှားရတာရှိပါတယ်ခုမှပဲနေပါပါဟုတ်တယ်ကဲမင်းတို့ကဗာမေးချင်တာရှိသေးတယ်ရှိပါဦးကျွန်တော်မရှိတော့ဆိုရင်ကြော်ကြီးကိုမျိုးကကိုဒီဇိုင်းနဲ့ပတ်သက်တာကိုရှင်းပြလိုက်ရှင်းချကဲကိုမျိုးကကြော်ကြီးနဲ့လိုက်သွားလိုက်သူကလက်ရှိဝန်ထမ်းနေထဲမှာ service အရေးဆုံးပဲဟုတ်ကဲ့ပါမေးချင်
ကျွန်တော်လည်းဒီနေ့မှအလုပ်ဆောင်ဝင်တာဆိုတော့စိုင်းနဲ့ပတ်သက်တာရအောင်ကိုကျော်ကြီးစီကတင်ရမှာပေါ့ကိုကျော်ကြီးပဲလုံးနေပါလားညာကျော်ကြီးကကျော်ကြီးပါပဲလာကျွန်တော်ကက်ရှားနေစာကြီးပြပေးမယ်ဟုတ်တယ်လဲပါပေးစရာရှိရဆိုပုံမှန်မှလိမ့်မယ်ပြောလို့တမီဒေဒီဘာတွေတိပြပါလဲတမီဘဝရှိရအတွက်ပါအဲ့တို့ကဘာပုံစရာလို့လို့လဲတမီရဲ့တမီရှိမှဒေဒီတယောက်လုံးရှိတယ်လေပြီးတော့ဒေဒီရှာထားတဲ့စီးတဲ့ဥစားတွေအများကြီးရှိတယ်ဒေဒီကလည်းတမီဘေးနားမှာဒေဒီပဲချိန်တိရှိရဆိုတော့ဒေဒီလည်းမသိတူတမီလည်းမသိနိုင်ဘူးလေပြောဒေဒီမရှိတော့တမီတယောက်တည်းမလောက်တက်မကင်တဲ့ဖြစ်နေမှာဘဝရက်တည်မှုကြောင့်ယောက်ျားတယောက်ကိုအားကိုးပြီးနေရမယ့်အဖြစ်မျိုးတမီအဖြစ်မခံနိုင်ဘူးတဲ့ဟုတ်တမီကအိမ်ထဲမှာပြူတော့ဘူးဆိုတဲ့အဓိပ္ပာယ်ကိုပြောနေရလားအမှန်ပဲတဲ့တမီဘယ်သူနဲ့မှအိမ်ထဲမှာပြူတော့ထားပါတော့လေအင်းတော်ပြုတ်ခြင်းမပြုတ်ခြင်းဆိုတာကတော့တမီးရဲ့ရွေးချယ်မှုပဲဒီတော့တမီးဒေဒီကိုပြောစရာရှိတယ်ဆိုတာအဲ့ဒီကိစ္စလားမဟုတ်ဘူးဒေဒီတမီးခုမှပြောမှာတမီးနိုင်ငံခြားမှာကျောင်းသွားတက်ဖို့ဆုံးဖြတ်ပြီးပြီဟင်တမီးဘာပြောလိုက်တယ်ဟုတ်တယ်ဒေဒီတမီးနိုင်ငံခြားမှာစီပွားရေးဘွဲ့တခုရတဲ့ဒီကျောင်းတက်မယ်။ပြီးရင်ဒီကိုပြန်လာပြီးတော့ဒေဒီကုမ္ပဏီမှာသမီးတစ်ယောက်ထည့်ဦးစီးမယ်။အဲ့ဒါသမီးရဲ့ဆုံးဖြတ်ချက်ပဲဒေဒီ။သမီးဘွားရှိရေးတွဲဆိုတဲ့ခေါင်းစဉ်အောက်မှာဆုံးဖြတ်လိုက်တဲ့အတွက်ဒေဒီဘက်ကတားလို့မရတော့ဘူး။ဒါမှသမီး။သမီးတို့ဒီမိကုန်းတစ်ခုတော့မြေးချင်တယ်။ဘာမင်းမလုပ်တယ်သမီးနိုင်ငံညမှာစာသွားတင်နေဆိုတဲ့ရည်ရွယ်ချက်ကဒီနိုင်ငံနဲ့သမီးအချိန်တိုင်းတာတစ်ခုထိထွက်ပြေးသွားခြင်းနဲ့သဘောလားအတိတ်ပဲမရှိရသေးရဲ့သမီးကဘာလို့ထွက်ပြေးရမှာလဲဒါကတော့သမီးကိုသမီးအသိဆုံးဖြစ်မှာပါဥပမာမောင်မျိုးကောင်းရဲ့ဝေးရရက်ကိုဟိုထွက်ပြေးသွားခြင်းနာမျိုးပေါ့အဲ့လိုမျိုးဆိုမဆိုင်နိုင်ဘူးပြောပါနေရဒေဒီရဲ့ဒါပေမဲ့ဒေဒီပြောတာလုံးဝမဟုတ်ဘူးဆိုတော့သိကြရတယ်။ပြီးတော့သမီးစိတ်ထဲမှာသူမရှိတော့ဆိုတော့သိကြရတယ်။သိစားမှုတိုင်းမှာမသိစားမှုကဆဲရည်လို့ရှိတယ်သူ။ဒါပါတော့ဟုတ်သမီးနဲ့ငယ်ရောက်ထွက်မယ်ဆိုတော့ဒေလိုလောက်ထွက်ဖြစ်မှာ။သိမကြခင်မဒေဒီရဲ့ထိုင်ထိုင်ပါလေ။နေလို့ထိုင်။ဟုတ်ကဲ့
မင်းတကယ်ကျေးဇူးပါမှလေးရပြီးဖုန်းပြီးမင်းတို့ရောအကဲအောင်တည်ပြီခင်ဗျာဟုတ်တယ်မောင်မျိုးကအလုပ်ပြုတ်သွားတာရောအဲ့ဒီအလုပ်ပြုတ်သွားတဲ့ကိစ္စကိုမင်းတို့အကဲမသိအောင်ဖုန်းဖိထားတဲ့ကိစ္စတွေရောအားလုံးတည်ပြီဟိုဒါဆိုအငယ်ဒီကိုလာတဲ့ကြောင်းရင်ဟာမင်းနဲ့တွေ့ချင်လို့လာမောင်မျိုးကဝင်လာလက်ရှာပါသေးတယ်ကွာဘလို့မှရှာလို့မတွေ့တဲ့အဆုံးမှာမောင်မျိုးကောင်းတဲ့ရှင်ဒီတော့မိတ်ဆွေတကယ်ချင်းဆိုလို့မင်းမရှိတယ်လေအဲ့တော့သူ့ဘမရှိတယ်မလဲဆိုတာမင်းသိနိုင်မှာတယ်လို့အကမြင်လာပြရတယ်သူ့ဘမရှိတယ်ဒီကောင်ကကျွန်တော်နဲ့တူနေတော့ငယ်အဲ့ဒါဆိုဘယ်ရောက်နေတာလဲအဲ့ဒါတော့ကျွန်တော်လည်းမသိဘူးခင်ဗျာဒီကောင်ကိုစေတနာနဲ့မခံရင်စိတ်ဖြစ်အောင်ပြောတဲ့စကားတခုစိတ်ဆိုးပြီးတော့အိမ်ပေါ်ဆင်းသွားတာဗျာသူ့ဘမနေမှာလဲလို့မေးဖို့တော့မှခွင့်ရမရခဲ့ဘူးဗျာအံကလေးသူရှိဖို့ဆက်တယ်ပေါ့သူ့ဖုန်းကစပိတ်ထားတယ်ပဲဖြစ်နေတာဒါဆိုသူ့ကိုလုံးဝဆက်တယ်လို့မရနိုင်တော့ဘူးပေါ့ဩအံကလေးဒီကောင်ဘယ်ကိုပြောင်းသွားလဲဆိုတာကိုစုံစမ်းလို့ရမယ့်နေရာတခုရှိနေဗျာဘယ်နေရာလဲကျွန်တော်သူ့အိမ်ပြောင်းတော့လိုရမယ့်ရာဆိုပြီးတပုတ်တပုတ်ရိုက်ထားတယ်အဲ့တပုတ်နေရာအိမ်ပြောင်းရွှေ့ခွင့်ဆောင်မှုဆိုတဲ့ကုမ္ပဏီကိုဖုန်းဆက်ပြီးစုံစမ်းမယ်ဆိုရမယ်ထင်နေခင်ဗျာအဲ့ဘုရားကဘယ်ကိုပြောင်းရလဲဟုတ်ဖုန်းနံပါတ်ရှိပါလားအဟုတ်တယ်ဟုတ်တယ်ဟိုတို့ရလာရင်ဟိုတို့လည်းခါတာလို့မရှိဘူးတင်လေဟိုဘယ်များတော့လည်းမသိဘူးဗျာကျွန်တော်အရေးကြီးလို့ဒီချိန်ဆိုရင်သူလှုပ်လှုပ်တဲ့ကော်ဖီဆိုင်များရှိမလားမသိဘူးလေသူလှုပ်တဲ့ကော်ဖီဆိုင်ဟုတ်တယ်ဟိုဘယ်နားဆိုင်လဲဆိုင်နာမည်ကတော့ထူးထူးဆန်းဆန်းပဲဗျာ AUH ဆိုလားပါဆိုလားဩကန်ရင်တာလားနေမှာခင်ဗျာကန်ရင်တာလားဟုတ်တယ်ဘာဖြစ်လို့ဒီဆိုင်မှာလုံးလာလို့ပဲဆိုတာအဲ့ဒါကျွန်တော်သိချင်ပါဗျာမင်းရောဒီမေးခွန်းဘာဖြစ်လို့မေးချင်တာဟိုဂျာကြီးပြောပြတာကတော့လေဟိုအကူကအရင်တော့ကုမ္ပဏီအကြီးတစ်ခုမှဟိုလက်ထောက်မန်နေဂျာလုပ်ခဲ့တာတဲ့အဲ့လိုလုပ်ခဲ့တဲ့အကူကဒီကော်ဖီဆိုင်မှာအလုံးလာလို့ပဲဆိုတော့လေဟိုကျွန်တော်စဉ်းစားလို့မရဘူးဖြစ်နေတာစဉ်းစားလို့မရဘူးစဉ်းစားမနေတော့ကြော်ကြီးရမင်းတို့နဲ့ဂျေဆက်ဆုံကိုပွားတော့လေဟိုပဲသဘောထားရပါဟိုရည်စမ်းဆောင်လဲဆိုတော့ကွာဟိုအခုအကြောင်းနေကျွန်တော်ပြောပြပါလားဟိုတယောက်ကြောင်းတယောက်တိထားရဲဆိုတော့ရင်းနှီးမှုပေါ်တာပေါ့ဆက်စပ်တို့လုံးများဖြစ်သွားလားအခုပြောပြလို့ရပါလားကျွန်တော်ကကိုယ့်တယောက်လို့သဘောထားလို့နေရကြပါတယ်ချိုးရင်ဘယ်တော့ပြောလို့ရမလဲအဲ့အတိတ်နဲ့ပတ်သက်ပြီးတော့ဘာမှဖုံးဝဲထားရမရှိဒီတော့ကကိုမဖြစ်ဖြစ်ပြဿနာမရှိဘူး။ဒီတော့ကအရေးကြီးရယ်။ကြိုးစားမအောင်ဘာလို့လုပ်လဲ။လက်ထောက်။အာ။ဟို
ไม่อะเราไม่ใช่เลยบ่วะปัสสาวะไม่ชันน่ะเนี่ยบ่วะมาตายาณีได้กองเลยบ่ไม่ใช่มาผิดเหมือนซะไปบ่วะงาบ่ป่าวอะสมมุติชื่อเจ้ามาแล้วก็ได้จ้ะโกดันน่ะจ้ะหาดิเลยอ่ะกูอ่ะกูน่ะบ่อ่ะกูก่อมาเลยเนี่ยตุ้ยดิเนี่ยสุดท้ายเป็ดไปอยู่เลยกว่าเดี๋ยวสั่นนี่จะอาจารย์ก็ไม่ใช่หรอกโอเคมีเนี่ยตีจินน่ะตีกว่าสรุปลุเสียชื่ออ่ะต้อลงแล้วเนาะมึงตัวจ้ะใจย่อแล้วมึงท้องขันเนี่ยเอา ไม่รู้อะไรเนี่ยกูไลน์สอบเอาอ่ะเกษาเจ็บเลยดูว่าสิลูกบางวันเนี่ยมาชิบอ่ะอะกูก็มาเลย
တွေကနိုင်ငံခြားသွားမှာဆိုတော့ကြာသူပြန်မလာတော့ရင်အခုသလုံးတွေ့ရတော့မှာမဟုတ်ဘူးတော်တော့မူရှင်ဒီကိုပါလာလို့တာဟမ်အခုချိန်မှာကိုပါလာလို့တယ်ဆိုတော့မင်းနေရတော့မချိန်မဟုတ်ဘူးကိုတို့နှစ်ယောက်ဘာဆက်လုပ်တင်လဲဆိုတော့ဆုံးဖြတ်ရမယ့်အချိန်ဖြစ်နေရှင်ကဘာဆက်လုပ်ချင်သေးလို့လဲရှင်ရဲ့ကျမနဲ့ဘာမှမပတ်သက်တော့ဘူးဆိုရှင်မေ့နေပြီလားဟမ်မမေ့ဘူးမေကိုတို့နှစ်ယောက်လမ်းခွဲခဲ့ကြတော့မမေ့တလို့ကိုတို့နှစ်ယောက်ချစ်ခဲ့တဲ့အချိန်တွေနဲ့ကိုဘယ်တော့မှမေ့လို့မရဘူးမေရှင်မမေ့ပါနဲ့ကျမတော့မေ့နိုင်တယ်မညာပါနဲ့မေ့ရယ်မေကုမမေ့နိုင်လို့လေမေကုနဲ့ဝေးရောက်ထွက်သွားမှုကြိုးစားနေတာမဟုတ်ဘူးလားကိုတောင်းလို့ပါနဲ့မေ့အခုဖြစ်ခဲ့တဲ့ကိစ္စတွေအားလုံးမှာဘယ်သူတော့ပဲမမကိုတောင်းလို့ပါနဲ့မေ့မေ့တော့တယ်ကိုကအစိတ်ပိုင်းတတတီးတစ်ခုဖြစ်ချင်းဖြစ်နေလိမ့်မယ်ကိုတော့တော့မေ့ကဘဝတစ်ခုလုံးမှာဘူးလေဒီထဲမှာအလုံးလို့တဲ့ကောက်ယူနဲ့မာသမီးနဲ့ပတ်သက်တဲ့အကြောင်းရှိတယ်။တူတူတူ။မင်းပါလာလို့လား။တောင်းမှာမာရယ်။ကျွန်တော်မင်းကိုခွင့်နိုင်တယ်။ကျွန်တော်ဘူးရောက်ပါ။ဟာ။မင်းကဒီချိန်ကျမှမာသမီးကိုငါ့ရဲ့ကိုယ်နဲ့ဆွဲတော့စဉ်းစားပြီးဟလာ။မင်းဆုံးရဲစဉ်းစားပါလား။ဒီမ ాయి ယာ။မင်းလိုကောက်ပြီးတဲ့ငါ့သမီးနဲ့တသက်လုံးပေးစားပတ်တာ။ Thank you တဘောတူကျွန်တော်မင်းကိုရောက်ပေါ်ရယ်ဗျာ။ဟာဒါမိတ္တတရှိနော်မင်းငါသမီးကိုခေါ်တော့တယ်မျိုးငါဖြစ်တာအတိတ်ကြည့်လိုက်ငါသမီးကိုဂျယ်ရီရဲ့တော်ပါတော့ခြေလုံးလတ်လုံးနဲ့ဖြစ်ကုန်မှာမဲဂျယ်ရီရဲ့ဒါကဲကျွန်တော်တွတ်ချင်ပတ်လိုက်ဟာမင်းကိုချစ်တယ်ဖြစ်နေပြီဝါလို့ရှိဘဝကူကောင်းသွားအောင်ဟာတတ်တိတွေသိရှိနေပါလားမင်းအလောက်သိကြပါတော့မင်းစာနာတယ်ဒီကြီးရ။ဒေး!ဒေးတက်ချင်လဲဆိုသမီးကိုတတ်လိုက်ပါ။သမီးအသက်ရှင်နေလို့ရတော့သူ့ထင်တဲ့ဖြားနေတော့မဖြစ်စရာဟုတ်တယ်။သမီး!ကြီးကအခုသူ့အတွက်နဲ့အဖေတော်ပြန်ခံပြောတတ်နေပြီဟုတ်လား။ဟင်?ကြီးတဲ့တက်တဲ့ရှိခလား။ဖဲ!မဖဲဦးတယ်ဒီ။မဖဲနိုင်ဘူး။ဖဲလို့ပြောနေတော့သမီးတိတ်တချင်သမီးကိုတက်လိုက်သမီးလုံးဝမဖဲနိုင်ချင်သမီးဖဲလို့ပြောနေရနော်ဖဲဦးတယ်ကွာဟေးတကယ်ပြစ်မှာနော်ဘလို့ဖြစ်နေရလဲဒါတော့ဖြစ်တကယ်သမီးကိုဖဲတော့မှာသမီးဖဲမဖဲဦးတယ်ဖဲလို့ပြောနေဖဲတက်လိုက်သမားတိတ်သမီးကိုတက်ဖဲမဖဲနိုင်ဘူးမဖဲနိုင်ဘူးဘယ်လိုဖြစ်နေကြလဲဟလာအကုန်းမဆက်ပြီးချင်းနေကြလဲဟလာရတယ်ဘင်းတို့တော့ချင်းနေလို့ရှိရင်မင်းတို့နှစ်ယောက်သားမှာဝေရှုပ်နေတယ်ငါကောမဖြစ်တော့ဒယ်ရီဒယ်ရီဘာမှဖြစ်တော့ဘူးလားဖြစ်ဘူးလေသမီးရေဒါတနက်အစမှမဟုတ်တာဟမ်မိကျတနက်တနက်